ကဲအားလုံးကိုမင်္ဂလာပါလို့ယေရှုနာမနဲ့တပါနှုတ်ဆက်ပါတယ်ဖျားသခင်ရဲ့ဂျေဇူးနဲ့ဂယုနာတော်ကြောင့်လူအသက်တာကိုပြောင်းလဲစေပြီးယေရှုခရစ်၌ကယ်တင်ခြင်းတို့ပို့ဆောင်ပေးနေတော်နှုတ်ကပတ်တော်သည်ဟုသောတမန်ကျမ်းစာနော်ဒီတမန်ကျမ်းစာကိုဒီကနေ့ဥပုသ္စာပြည်သင်ခန်းစာများအပြင်လေ့လာတော့မှာဖြစ်ပါတယ်လေ့လာတော့မယ့်ဥပုသ္စာပြည်သင်ခန်းစာကတော့ Present Truth in Deuteronomy တရားဟောရာကျမ်းမှာဖော်ပြတော့ယနေ့အမှန်တရားဆိုတဲ့အကြောင်းကိုလေ့လာတော့မှာဖြစ်ပါတယ်ဒီကနေ့ပထမသင်ခန်းစာဖြစ်တဲ့တရားဟောရာကျမ်းကိုမိတ်ဆက်ပေးခြင်းဆိုတဲ့အကြောင်းပဲဖြစ်ပါတယ် Online ပေါ်ကနေဖျားသခင်တို့ကပတ်တရားတော်ကိုဆင်မြင်တော့သာဆင်နေကြတဲ့လေ့လာသူများယုံကြည်သူများနဲ့အသင်းသူတင်သားများအားလုံးကိုလိုက်လိုက်လဲလဲကြိုဆိုပါတယ်ဒီနေ့ရကြည့်ရှုခြင်း comment တွေ react တွေ share တွေပေးခြင်းအပြင်ဒီကျမ်းစာကတာ၍လူမြောက်များစွာစီမှာထိထိရောက်ရောက်ဖျားရမှုတော်ကိုဆောင်ရွက်နေတယ်ဆိုတာကိုကျွန်တော်ပြောပြခြင်းနဲ့ဟုတ်ပြီကျွန်တော်တို့ဒီကနေ့ရှေ့ဆက်မသွားခင်မှာဖွင့်ပြပေးမယ့်တန်ရှင်တော်ဝိညာဉ်တော်ကိုဆုတောင်းခြင်းနဲ့ဖိတ်ခေါ်ကြပါစို့မြင့်မြတ်တန်ရှင်ဆောင်လင်းရဲ့တာသမီတို့ကိုလွန်ချစ်တော်မူသောဖျားဒီချိန်တိုင်းတို့ကိုရောကျေးဇူးတင်တယ်ကျွန်တော်နဲ့တူပါရှိတော်မူပါ။တန်ရှင်တော်ဝိညာဉ်တော်ကျွန်တော်တို့လမ်းပြတော်မူပါ။ဒီတရားဟောရာကျမ်းကိုမိတ်ဆက်တဲ့အခါမှာဒီတရားဟောရာကျမ်းမှာရေးထားတဲ့အကြောင်းအရာတွေရဲ့နောက်ခံကိုဥစွာနားလည်နိုင်ရတဲ့အခွင့်ကိုပေးသနာတော်မူပါ။ဂျေဇုရှင်ဖခင်ကိုတော်ဒီချစ်ချင်းမေတ္တာဖြစ်ကြောင်းကိုစာဒါမန္နကအမြဲတမ်းဖြည့်ဆည်းလိုပါတယ်။ဒီအကြောင်းအရာကိုဒီတရားဟောရာကျမ်းထဲမှာကျွန်တော်တို့ကိုရေးထားပေးတယ်ကိုယ်တော်ကိုပြန်ချစ်ဖို့လည်းရည်ထားပေးပါတယ်ကိုတော်ရဲ့ရုပ်လုံးကိုတော်ရဲ့ကိုကျင့်တရားတွေကိုဖျက်ဆီးဖို့စာတန်ကြိုးစားတယ်ဒီအချင်းရာတွေရဲ့တိုက်ပွဲအမှားအမှန်တိုက်လံပွဲတွေရှိနေတယ်အဲ့ဒါကိုကျွန်တော်နားလည်နိုင်ဖို့ဒီကနေ့တရားဟောရာကျမ်းမိတ်ဆက်တဲ့အခါမှာဂျာနာသူရောက်စီတိုင်းအတွက်ဒီဆောက်ဆရာဖြစ်စေလေဒီအချင်းတိုင်းမှာတန်ရှင်းသောဝိညာဉ်တော်အတူပါရှိပါမိကြောင်းသခင်ယေရှုနာမတော်မြင်နဲ့ဆုတောင်းပါ၏ပါဘုရားအာမင်ဟုတ်ကဲ့ကျွန်တော်တို့အချိန်ယူပြီးတော့ခဏလေးချိန်ယူပြီးတော့ကျွန်တော်တို့သင်ကြမယ်ကျွန်တော်အနေနဲ့သင်ခန်းစာနှစ်လောက်ကိုဒီနေ့ညနေသင်ရင်သိကောင်းပါပဲလို့ကျွန်တော်စာနာရှိမိပါတယ်ဒါပေမဲ့လည်းအချိန်ဒီအကြောင်းကြောင့်သင်ခန်းစာတစ်ကိုလည်းနောက်ကျနေတော့လည်းပဲတချို့လူတွေအတွက်ဥပုသ္စာပြေမဟုတ်ပဲနဲ့သူတို့တင်နေတဲ့လူတွေတင်ယူနေတဲ့လူတွေလည်းရှိပါတယ်အဲဒီလူတွေအတွက်ကျွန်တော်တို့စာနာထောက်ထားတဲ့အနေနဲ့တော်လကောင်းဥပုသ္စာပြေဖြေချနေတဲ့လူတွေအတွက်တော်လကောင်းနော်ဘာပဲပြောပြောဒီနှုတ်ကပတ်တရားတော်ကတော့ဘယ်တော့ခါမှမဟောင်းတော့တဲ့နှုတ်ကပတ်တော်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီနေ့တင်လိုက်ခြင်းဖြစ်ပါတယ်ဒီစာအုပ်ကို Present Truth in Deuteronomy ကို Clifford ရေးထားတာဖြစ်တယ်ဒီ Clifford ကတော့ကျွန်တော်ရင်းနှုန်းကတော့ပြောဦးပါနော် Clifford Goldstein ပေါ့နော်သူကတော့ဥပုသ္စာပြေဌာနချုပ်မှ Editor ချုပ်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဥပုသ္စာပြေရဲ့အကြောင်းအရာတွေကိုသူ့အနေနဲ့ဟိုဘယ်လိုပြောရမလဲedit လုပ်ရတယ်ပေါ့နော် editing လုပ်ရတယ်ဆိုတော့ဒီတမန်ကျမ်းစာနဲ့မညီဘူးဆိုရင်သူ့အနေနဲ့ဖြတ်ပိုင်ခွင့်ထည့်ပိုင်ခွင့်ရှိတယ်ဥပုသ္စာပြေပေါ့နော်အဲ့ဒါလေးကျွန်တော်သိစေချင်တယ်ဆိုတော့သူဟာနော်ဂျူးလူမျိုးတစ်ယောက်ဖြစ်တယ်နော်တကယ်စာကျွန်တော်အပြင်မှာတွေ့ဘူးတယ်သူနဲ့အပြင်မှာစကားတော့မပြောဘူးဒါပေမဲ့အပြင်မှာတွေ့ဘူးတယ်ကျွန်တော်တို့ AIU အကြောင်းကိုလာဘူးတယ်ဟုတ်ပြီဒီတော့ကျွန်တော်အနေနဲ့သူအကြောင်းထဲပို့ပြီးတော့ဒီတရားဟောရာအကြောင်းကိုကျွန်တော်ပြောရမယ်ဆိုရင်တစ်ချိန်တုန်းကအရှင်ဘုရင်ဂျောဆာယနန်းတော်မှာနန်းတက်လာတဲ့အခါမှာပိမှန်တော်ကြီးကိုသူတို့တန်ရှင်းရေးလုပ်တယ်ပိမှန်တော်ကြီးကိုရှာဖွေတဲ့အခါမှာပိမှန်တော်ထဲမှာသူတို့စာဆောင်တစ်ခုတွေ့တယ်အဲ့ဒီစာဆောင်ကဘာလဲဆိုတာယောရှုစီမှာတွားပြီးတော့ဂျိုဆာယစီမှာတွားဖတ်ကြတယ်ဆိုတော့ဖတ်တဲ့အခါမှာယောဆာယအနေနဲ့နှစ်ရည်တွေပေါပေါကျပြီးတော့သူကြီးကျယ်နောင်သားရတယ်ဗျာနော်နောင်သားရတဲ့အခါကျတော့သူတယောက်တည်းပဲနောင်သားရတာထက်စာရင်သူရဲ့တိုင်းသူပြည်သားတွေလည်းဒီစာကိုဖတ်ပြီးတော့နောင်သားရတင်တာပဲလို့သူမြင်တဲ့အတွက်ကြောင့်ဒီစာကိုအုပ်အကြောင်းပြုပြီးတော့ပြုတ်ပြင်ပြောင်းလဲရေးကိုသူ့နိုင်ငံထဲမှာသူပြုတ်လုသွားတယ်ဆိုတာတွေ့ရတယ်။အဲဒါကြောင့်ကျန်တက်ဆရာကြီးရဲ့ပြောပြချက်အရအဲ့ဒီသူတို့ဖတ်တဲ့စာအုပ်ဟာအခြားစာအုပ်မဟုတ်ပဲနဲ့ဒီတရားဟောရာကျမ်းဖြစ်တယ်ဆိုတာကိုကျွန်တော်တွေ့ရတယ်။တရားဟောရာကျမ်းဆိုတာကတော့မြန်မာမှာတော့အဲ့လောက်မရှင်းဘူး။သူရဲ့ဟိုဒုတိယမိုရင်ဂရိပေါ့နော်။
LXX လို့ခေါ်တယ် subjugation မှာဆိုရင်တော့ဒီမှာဒီတရားဟောရာကျမ်းဆိုတဲ့အကြောင်းအရာရဲ့အနှစ်အဋ္ဌပေကနော်ပိညတ်ဒုတိယပိညတ်ဆိုတဲ့အဋ္ဌပေပေါက်ပါတယ်ဆိုလိုတာကတော့ပထမပိညတ်လို့ကျွန်တော်ခေါ်လို့သင်စားလို့ရလောက်တဲ့နော်ကဘာဦးကျမ်းထွတ်မြောက်ကျမ်းဝိပုယကျမ်းတောလေရာကျမ်းထဲမှာပါတဲ့အရာတွေကိုပြန်ရေးတာဖြစ်တဲ့အထူးသဖြင့်ထွတ်မြောက်ရာကျမ်းထဲကဟာကိုသူကပြန်ရေးတာကျွန်တော်တွေ့ရပါတယ်နော်အဲ့ဒီတော့ကျွန်တော်တို့ဒီဒီအကြောင်းအရာသူကပြန်ပြောတယ်သူတို့အနှစ်40တောထဲမှာလဲပြီးတဲ့နောက်ခါနန်ပြည်ကိုဝန်ခါနီးမှာပြောသွားတဲ့အကြောင်းအရာတွေရေးသွားတဲ့အကြောင်းအရာဖြစ်ပါတယ်ရည်ရွယ်ချက်ရှိတယ်ဘာရည်ရွယ်ချက်လဲဆိုတော့သူ့ရဲ့လူတွေကတောထဲမှာအနှစ်40ပတ်လုံးလဲလဲပြီးတော့ဖရာဘုံတော်ကိုလည်းနေ့တိုင်းတွေ့ရတယ်ဒါပေမဲ့လည်းသူတို့ဖရာရဲ့ပရိငင်ကိုမေ့သွားကြတယ်ဖရာပိညတ်တော်ကိုမဆောင်လျှောက်တော့ဒီလိုအခြေအနေမျိုးမှာမောရှိကိုဖရာသခင်ကအစီခိုင်းပြီးဒီလူတွေကိုပရိငင်ပြန်ပြီးတော့ပြုတ်ဖို့ပြီးတော့သူတို့ကိုပိညတ်တော်ပြန်ဆောင်လျှောက်ဖို့အတွက်သူတို့ကိုပြန်ပြီးတော့သွန်သင်တာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ဒီတရားဟောရာဂျန်ထဲမှာကျွန်တော်အပိုင်း၄ပိုင်းကြည့်မယ်ဆိုရင်ပထမတစ်ပိုင်းမှာသမိုင်းအကြောင်းတွေရေးထားတယ်ဆိုလိုတာကတော့သူတို့တော့ထဲမှာဘယ်လိုနေခဲ့တဲ့ဘာညာပေါ့เนาะအဲ့ဒါကျွန်တော်တွေ့ရတယ်ဒုတိယတပိုင်းမှာကြတော့ပိညတ်တော်ကိုဘယ်လိုဆောင်ရမလဲဆိုတဲ့အပိုင်းတွေ့ရပြီးတော့တတိယအပိုင်းမှာတော့ဒီပရိညင်ကိုဘယ်လိုဆောင်ရှောက်ရမလဲဆိုတဲ့အပိုင်းနဲ့နောက်ဆုံးတပိုင်းမှာတော့မောရှေရဲ့တချင်းတွေမောရှေကသူတို့ကိုမာထားတဲ့ဟာတွေမောရှေတည်တဲ့အကြောင်းတွေရေးထားတဲ့အကြောင်းကိုကျွန်တော်တွေ့ရပါတယ်ဒီတော့ဒီပရိညင်ထဲမှာဒီတရားဟောရာကျမ်းထဲမှာဘုရားသခင်ရဲ့ပရိညင်တွေတွေ့ရတယ်ဘုရားသခင်ရဲ့ပိညတ်တော်တွေတွေ့ရမယ်ဘုရားသခင်ရဲ့ဂျေဇုတော်တွေလည်းအရှံအပယ်တွေ့ရမှာဖြစ်တယ်ဒီလူတွေအနေနဲ့ဒါသူတို့ second generation ဖြစ်သွားပြီဒီအဂုတုပြည်နေထွက်လာတဲ့အသက်20ကျင်ကနေအထက်ကိုလမ်းမှာနှစ်40ပတ်လုံးတည်းမှာသူတို့တွေတေးကြီးပျက်စီးကြတယ်သူတို့ရဲ့အလောင်းကောင်တွေပဲတော်ထားခဲ့ရတယ်ဒါပေမဲ့လည်းအသက်20အထက်မှာရှိတဲ့ယောရှုနဲ့ကာလပ်ကတော့ခါနန်ပြည်ကိုဝင်စားရတယ်ဗျနော်ဆိုတော့ကြံတဲ့လူတွေအားလုံးကတေကျပျက်စီးကြတယ်ဆိုတော့ next generation ပေါ့နော်20အောက်ကလူတွေအကုန်လုံးကဒီခါနန်ပြည်ကိုဝင်စားရမယ့်အကြောင်းအဲ့ဒီမတိုင်ခင်လေးမှာဘုရားကပြောတော်တဲ့အကြောင်းအရာဖြစ်ပါတယ်လို့ဦးစွာပြောပြခြင်းနဲ့ကျွန်တော်တို့အဲ့လိုကြံချက်လေးကိုရွေးရအောင်နော်ချစ်ချင်းမရှိတော်သူတွေဘုရားသခင်ကိုမသိအကြောင်းမူကားဘုရားသခင်ဒီချစ်ချင်းမေတ္တာဖြစ်တော်မူ၏တိယောခန်းကြီး၄အငယ်၈မှာဖယားဟာချစ်ချင်းမေတ္တာဖြစ်တယ်လို့ရေးထားတာဟာဖယားကချစ်လို့ action အနေနဲ့ပြတဲ့အရာကိုပြောတာမဟုတ်ပဲဖယားသခင်ရဲ့ဖြစ်ချင်းပင်ကိုဗီဇအထဲမှာကဖယားဟာချစ်ချင်းမေတ္တာဖြစ်တယ်လို့ပြောလို့ရတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒါကိုတော့အပြည့်အဝဒီနေ့နားမလည်နိုင်သေးဘူးကျွန်တော်ပြစ်သားရတဲ့သူ့ကိုဘာကြောင့်သူ့အချစ်ချင်းမေတ္တာကိုခေါ်လဲဆိုတော့နားမလည်နိုင်ဒါကြောင့်ကျွန်တော်တို့နဲ့အထီးဆက်ဆုံးအရင်းနှီးဆုံးအရာကတော့သခင်ယေရှုခရစ်တော်လဲဝါကားတိုင်းမှာတည်ခြင်းဟာသင်နဲ့ကျွန်တော်ကိုချစ်တယ်ဆိုတာတော့ညင်လို့မရဘူး။ဘာကြောင့်လဲဆိုတော့အပြစ်မရှိတဲ့အပြစ်မဲ့လူသားတူဟာဒီလိုခံခြင်းဟာချစ်ချင်းကိုအခြေခံထားတဲ့အကြောင်းအရာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ကျွန်တော်နားမလည်နိုင်တဲ့အပြင်စာသင်ကကျွန်တော်နားမလည်အောင်အမျိုးမျိုးဖြစ်စီတယ်။ဒီတော့ဖယားဟာချစ်ချင်းမေတ္တာဖြစ်ရမယ့်အစားကြောက်ရွံ့စရာကောင်းတဲ့ပုံကိုတူအနေနဲ့ယုံကြည်လာအောင်စာသင်ကတော့အမြဲတမ်းပုံသွင်းနေတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ဟုတ်ပြီဒီညမှာကျွန်တော်တို့ခုနတိယောခိုင်းလေးငယ်ရှိကိုဖတ်ပြီးတရားဟောကြံခိုင်း6ငယ်5မှာတင်းဖျားသခင်ထောက်တော်ဖျားကိုစိတ်နှလုံးအကျွင်းမဲ့အစွမ်းတတ်သည့်ရှိသည်များနဲ့ချစ်လောဆိုပြီးတော့အမိန့်ပေးထားတွေ့ရပါတယ်လူတယောက်ကိုချစ်အောင်အမိန့်ပေးလို့ရပါသလားဆိုရင်မရပါဘူးဒါပေမဲ့ဘာဖြစ်လို့ဖျားကချစ်လောလို့ပြောရလဲဆိုတော့တရားဟောရကြံဆိုတာခုနကဘယ်သူတွေကိုပေးတာလဲဖယားရဲ့လူတွေဖယားရဲ့ယောဂျေဇူးတော်ကြောင့်ကယ်တင်ခြင်းရပြီးသားလူတွေကိုအမိန့်ပေးတာဖြစ်တယ်ဆိုလိုတဲ့သဘောကဖယားကိုမတိသေးတဲ့လူကိုချစ်ပါဆိုပြီးခိုင်းတာမဟုတ်ပဲဖယားကိုတိပြီးသားလူတွေကိုတော့ချစ်ရမယ်လို့ခိုင်းထားတာဖြစ်တယ်အဲ့ဒါကြောင့်ဖယားကိုတိပြီးပြီးဖယားနောက်လိုက်ဖို့ဆုံးဖြတ်ပြီးပြီးဆိုရင်တော့သူ့ကိုချစ်ရမယ်ဆိုတဲ့အရာကရွေးချယ်မှုမဟုတ်တော့မယ်ချစ်ကိုချစ်ရမှာပြောနေတာဖြစ်ပါတယ်မာကုစနစ်တစ်ဆယ်တဲ့မှာလဲအလားတူဒီဓမ္မဟောင်းထဲကစကားကိုပဲပြန်ယူပြီးတော့သခင်ယေရှုကပြောလဲသင်ဖျက်သင်ထားရဖျက်ကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသည်မြတ်အစွမ်းတတိရှိသည်မြတ်နဲ့ချစ်လောဆိုပြီးတော့ပ
ပြောထားပါတယ်ဒါကြောင့်ဖယားသခင်ဟာချစ်ခြင်းမေတ္တာဖြစ်တဲ့သူ့ကိုချစ်တာဖယားကလိုချင်တယ်ဆိုတာကျွန်တော်တွေ့ရတယ်ဒါဟာဖယားသခင်သတ်မှတ်ထားတဲ့စီမင်းဥပဒေတစ်ခုဖြစ်တယ်ဆိုတာကိုကျွန်တော်နားလည်သိချင်တယ်ဆိုလိုတဲ့သဘောကကောင်းကင်နိုင်ငံမှာဖယားကချစ်ခြင်းမေတ္တာဖြစ်တဲ့သူကချစ်ခြင်းမေတ္တာနဲ့အုပ်ချုပ်တယ်သူ့ကိုလည်းချစ်ခြင်းမေတ္တာနဲ့ပြန်ပြီးတော့ချစ်ရမယ်ဒါဖယားရဲ့သတ်မှတ်ချက်ဖြစ်ပါတယ်အဲ့ဒီတော့ဖယားအုပ်ချုပ်သောနိုင်ငံတော်ထဲမှာဝင်ကျင်တဲ့လူဆိုရင်ဖယားကိုချစ်ရမယ်လူချင်းချစ်ရမှာဖြစ်တယ်အဲ့ဒီလူမချစ်နိုင်တဲ့လူတွေကတော့ဖယားရဲ့နိုင်ငံတော်နဲ့မတင်တယ်ဘူးပေါ့ဗျာဟေရှေ့အခန်းကြီး14ငယ်17ကနေ14ကိုကြည့်တဲ့အခါမှာနာနတာမိုးတောက်ကျဲကြတဲ့အကြောင်းကိုတွေ့ရတယ်ကောင်းကင်ကကြလိပြီတကားတဲ့ဘာကြောင့်သူကြတာလဲနော်သူဘာလုပ်ချင်လဲသင်ကလည်းငါကောင်းကင်ပေါ်တော့ငါတက်မယ်ဘုရားသခင်ကျယ်တော်ပေါ်မှာငါပလင်ငါချီးမြှောက်မယ်မြောက်မြင့်တာဖြစ်ပြားရီပေါ်မှာငါထိုင်မယ်မိုးတိမ်ပေါ်တော့ငါတက်မယ်အမြင့်ဆုံးသောဘုရားကဲ့သို့ငါနေမယ်စိတ်အကြံရှိလေပြီတဲ့စိတ်အကြံဆိုတဲ့စကားလုံးကိုမှတ်ထားစေချင်တယ်ကျွန်တော်ခန္ဓာနေတစ်ခုနဲ့ပြန်ဆက်သွယ်မှာဖြစ်တယ်ပြီးတော့ तू ကစိတ်နဲ့ကြံစီပြီးတော့ဒါလုပ်မယ်ဒါလုပ်မယ်ဒါလုပ်မယ်ဆိုပြီးတော့ तू ကငကူကလေးကသူ့မှာအရေးချင်းအများကြီးအစင်တန်းနေအများကြီးရှိတာကိုဘာဖြစ်ချင်တယ်လဲဆိုတဲ့အခါမှာဖယားကဲ့သို့ဖြစ်ချင်တဲ့စိတ်သူမှာရှိတယ်။အဲ့ဒါကြောင့်ယေဇကြည်လ28အငယ်7ကနေ29ကြည့်မယ်ဆိုရင်အချင်းလူသားတဲ့အဲ့ဒါတူရုရှင်ဘရင်ကိုပြောတယ်လို့လည်းစာတန်ကိုပြောတာဖြစ်တယ်။ပညာနဲ့ပြည့်စုံ၍တင့်တယ်ခြင်းအတရေလဲစုံလင်လက်ရှိ။ပညာနဲ့ပြည့်စုံတဲ့တင့်တယ်ခြင်းအတရေလဲရှိတယ်။လူကလေပညာရှိလေဥစ္စာများလေနော်တော်လေပူပြီးတော်ခြင်းလေနော်အငမ်းမရဖြစ်ပြီးတော့ဘယ်လိုပြောရမလဲအသောမတတ်နိုင်တဲ့ဆန္ဒတွေရဲ့နောက်ကိုပဲလိုက်မိတတ်ကြတယ်။ဒီစာစာတမန်နဲ့လက်ထိုးနေလကောင်ဖြစ်တဲ့ကြည်သူ့ကိုအီဒင်အရက်မှာဖွားမြင်စေတယ်တဲ့နေစေတယ်ပြီးတော့သူ့ရဲ့ခေါင်းပေါ်မှာတဲ့သူ့ကိုခြေလိုက်တာကြည်ပါအောင်ကြောက်နေဥဒ္ဓဖယာစိန်ညက်ရဲကြောင်းငကွဲ့နီလာမြပရမကြည်ပါအောင်ကျွန်တော်တို့တွေနားမှာပန်တာလေးလယ်ဘင်းမှာနော်ဆွဲကြိုးလေးပန်တာလေးရှိတာလေးတော့နည်းနည်းလေးပဲကြောက်မြက်လေးနည်းနည်းသူ့ကိုကြည့်တကောင်းတစ်ခုလုံးမှာထားထားတဲ့ကြောက်မြေတဲ့နေဘာလောက်များလဲရွှေဖြစ်လုပ်ထားတဲ့ပတ်တာပလွေတို့ကလည်းတင်ဖွာသောနေနဲ့တင့်တပြင်းစင်တယ်သူဟာဂီတပညာကိုကျွမ်းကျင်တဲ့အယံကျွမ်းကျင်တဲ့ကောင်းကင်ရဲ့တချင်း choir leader ဖြစ်တယ်အဲ့ဒါကြောင့်သူ့အနေနဲ့ပတ်တာရီပလွေတွေဖွာသောနေကနေသူ့အတွက်ပြင်ဆင်ပေးတယ်သူဟာအဒီ music ပိုင်းမှာတအားကျွမ်းကျင်တဲ့ပုဂ္ဂိုလ်ဖြစ်တယ်သူဟာလွမ်းမှုတဲ့ cherubim လည်းဖြစ်တယ် cherubim ဆိုတော့ဘုရားသခင်ကထံတော်ဘာမှခစားခွင့်ရှိတယ်ကောင်းကင်တမန်အမျိုးအစားကိုပြောတာဖြစ်တယ်အငယ်ဆက်ငါးမှာတင်ဖွာသောနေ့မှစပြီးတင်အပြစ်ထင်ရှားသောနေ့တိုင်းအောင်ပြုလျရာရမှာပါတဲ့ဆုံးလင်းတယ်တဲ့ဆိုတော့ဖွာသောနေ့မှ तू ဟာဆုံးလင်းတယ်အပြစ်ထင်ရှားသောနေ့တိုင်းဆိုတဲ့အခါကျ तू အပြစ်မထင်ရှားခင်တည်းက तू ဟာဆုံးလင်းတော်သူဖြစ်တယ်ဒါပေမဲ့အပြစ်ထင်ရှားလာတဲ့အခါမှာဆုံးလင်းခြင်းမရှိတော့ဘူးဆိုတော့ကျွန်တော်တွေ့ရတယ်ဒါဆိုရင်ဒီစာတန်ရဲ့အကြောင်းအရာကဘယ်လိုဖြစ်တာလဲပေါ့နော်ဆိုဘုရားသခင်ဘာလို့စာတန်ကိုချက်ချင်းမဖြစ်စည်းတာလဲတင်ဒီကိုယ်နဲ့တင့်တဲ့ချက်တရေကြောင့်ဝါကြွားသောစိတ်ရှိတယ်ဂုံထွန်းတောက်သောကြောင့်တင်ဤပညာဒီဖောက်ပြန်တယ်ဂုံထွန်းတောက်ခြင်းကိုယ်နဲ့တင့်တဲ့တဲ့ချက်တရေရှိခြင်းဓာရီကဝါကြွားစိတ်ဖြစ်ပြီးတော့လူကိုမှန်မှန်နဲ့တက်စေတာဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်လူဟာချရှုံးနိုင်တယ်ဆိုတာတွေ့ရတယ်စာတန်လည်းချရှုံးခဲ့တယ်ဆိုတာတွေ့ရတယ်ဟုတ်ပြီဖယားကဘာဖြစ်လို့စာတန်ကိုချက်ချင်းမဖြစ်စီတာလဲဒီလောက်ဂျိုမွေမဲ့သူကိုဘာဖြစ်လို့ဖယားကခြံထားတာလဲပေါ့နော်ဆိုတော့ဖယားသခင်ကကျွန်တော်မိနေပြီချက်ချင်းမြတ်တာဖြစ်တယ်သူတခုခုကိုသူတို့စီရင်အတင်းအတက်မှဘယ်တော့မှမယူဆိုလိုတဲ့ဘောကမချစ်တဲ့လူတယောက်ကိုသူစီရင်အချစ်ကိုအတင်းယူတဲ့သူ့ကိုဖိအားပေးပြီးတော့သူ့ကိုအတင်းချစ်ခိုင်းတဲ့ဖယားမျိုးမဟုတ်ဘူးဆိုတာကျွန်တော်တွေ့ရတယ်သူ့ကိုလွတ်လွတ်လပ်လပ်နဲ့ပြန်ချစ်တာကိုလိုချင်တဲ့ဖယားဖြစ်တယ်အဲ့ဒါကြောင့်သူတို့ကိုလွတ်လပ်ခွင့်ကိုပေးထားတာဖြစ်တယ်။အဲ့ဒီလွတ်လပ်ခွင့်မှာနော်သင်ကဖယားကိုပြန်အခုလည်းပြန်ချစ်ပိုင်ခွင့်ရှိတယ်။ဖယားကိုမေခွန်းထုတ်ပိုင်ခွင့်ရှိတယ်။ဖယားကိုပုံကံပိုင်ခွင့်တောင်မှသင်မှာရှိတာဖြစ်တယ်။ဆိုတော့သင်အနေနဲ့ဘယ်လိုသုံးမလဲဒါသင်အဆုံးဖြတ်ချက်ပဲဖြစ်ပါတယ်။စာတန်ကတော့ဘယ်လိုသုံးခဲ့လဲ။သူကောင်းကင်မှာပုံကံတယ်။မိကီလာနဲ့သူ့ရဲ့ကောင်းကင်သမန်နဂါဒီတို့စာတန်နဲ့သူ့ရဲ့ကောင်းကင်သမန်တွေစစ်တိုက်တယ်။နဂါနဲ့သူ့ရဲ့သမန်တို့ကစစ်ရှုံးတဲ့အတွက်ကြောင့်ကောင်းကင်မှာသူတို့နေစရာမရှိဘဲနဲ့မောင်းထုတ်ခြင်းခံလာရတာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒီတော့လွတ်လွတ်လပ်လပ်ချစ်ခွင့်ပေးခြင်းမှာနော်အန်တရရှိတဲ့အပိုင်းရှိတယ်။အဲ့ဒါပါလဲဆိုတော့ပြန်ပြီးပုံကံတတ်တယ်ဆိုတဲ့ရပါဖြစ်ပါတယ်။ဒါပေမဲ့ဖယားကဒီပုံကံမှုကိုစိုးရိမ်တဲ့အတွက်ကြောင့်လူကိုနော်အတင်းအဓမ္မနဲ့သူ့ကိုချစ်ဖို့အတွက်ဖြစ်စေအဲဆဲရုပ်တစ်ခုလိုမျိုးမဖန်ဆင်းပိုင်းနဲ့
သူ့ရွေးချယ်မှုနဲ့သူလွတ်လွတ်လပ်လပ်နဲ့ဖခင်ကိုပြန်ချစ်အောင်ရွေးချယ်မှုကိုလွတ်လပ်စွာပေးခဲ့တဲ့အကြောင်းအရာတွေ့ရပါတယ်။စာတန်ကတော့စုံလင်တော်သူဖြစ်တယ်ဒါပေမဲ့သူ့အနေနဲ့ဘာကိုရွေးသလဲ။ဖခင်ကိုမချစ်ဖို့နဲ့သူ့ကိုသူချစ်ဖို့သူရွေးလိုက်တယ်။အဲ့ဒါကြောင့်သူ့ရဲ့ကြာရှုံးခြင်းက "तू ငါတိတ်လာတာပဲငါတိတ်တော်တာပဲကြည့်ပါကောင်းကင်တမန်နဲ့အားလုံးကငါ့ကိုအယံချီးမွမ်းနဲ့သူတို့တွေအားလုံးငါပြောတယ်လို့လုပ်တယ်ဆိုကောင်းကင်တမန်အားလုံးရဲ့ခေါင်းဆောင်ဖြစ်နေတဲ့သူ့အနေနဲ့တိထရာဒူးတက်ချင်တဲ့စိတ်သူမှာရှိခဲ့ပါတယ်။သူဖြစ်ချင်တာတော့ရာဒူးတက်ရုံမဟုတ်ဖယားကဲ့သို့ဖြစ်ချင်တာဖြစ်ပါတယ်။ဒီကနေ့ဖယားကဲ့သို့ဖြစ်ချင်ခြင်းဆိုတာစာတန်မှာပဲရှိတာမဟုတ်ဘူးနော်။သူ့နောက်လိုက်နေတဲ့တင်းနဲ့ကျွန်တို့မှလည်းရှိနိုင်တယ်။အော်နောက်သူတင်းနောက်သူ့နောက်လိုက်နေတယ်လို့ပြောတဲ့အခါမှာကျွန်တော်တခါလေးသူ့အဲသူ့လိုမျိုးဖြစ်ချင်တဲ့အခါမှာနော်ရာဒူးနဲ့ဟောမာမာနာဝန်ကြွားခြင်းရှိတဲ့အခါမှာဒါသူ့နောက်လိုက်တယ်လို့မျိုးဖြစ်တယ်။အဲလိုအချိန်တွေမှာကျွန်တော်တို့စာတန်ကဲ့သို့ဖြစ်တတ်တယ်။အဲ့ဒါလေးကိုကျွန်တော်အမြဲတမ်းတတိတစ်ချက်ချက်တထားပြီးတော့ကျွန်တော်တို့ဖခင်ကတော့ယာဒူးမြင့်လေးနော်ဂိုင်းရှိုင်းလေးဖြစ်ဖို့နော်ကျွန်တော်တို့ငငယ်တုန်းကသင်ပို့ရစပနံပုံပြင်လေးပေါ့နော်။ဖခင်ကတော့ကျွန်တော်တို့အမြင့်ရောက်လေးဂိုင်းရှိုင်းလေးအမြင့်ရောက်လေးလေးဂိုင်းရှိုင်းလေးအဲ့ဒီတက်တာကိုဖြစ်စေခြင်းတယ်။အဲ့ဒါကြောင့်ဖိလိပ္ပိနှစ်ကိုဖတ်တဲ့အခါမှာခရစ်တော်ကောင်းကင်နန်းတော်ကိုစွန့်ပြီးတော့မြေကြီးမှာလူသားဂျွန်ကားတိုင်းအဲ့လိုတွေရွေးခဲ့တာဖြစ်တယ်။စာတန်ကတော့သူရောက်တဲ့နေရာနဲ့အမြင့်တက်တဲ့သဘောတဘာဝသူ့မှာရှိတာဖြစ်ပါတယ်။အဲ့ဒါကြောင့်ဖခင်ကအချစ်ကိုလိုချင်တဲ့အတွက်ကြောင့်အချစ်ကိုသူပေးခဲ့တယ်။ဒါပေမဲ့တင့်စီကနေသူမျောလင့်ထားတာအချစ်ပဲဖြစ်တယ်။ဒါပေမဲ့တင့်ချစ်ချင်တယ်မချစ်ချင်ဘူးဒါတော့တင့်ရဲ့သဘောပဲဖြစ်ပါတယ်။တင်းငလာနေဆက်သွားရအောင်။တွေးကြချင်းနဲ့ရေလွှမ်းမှုချင်းတွေးကြချင်းလို့ပြောတဲ့အခါမှာနော်ကျွန်တော်တို့အလူသားတွေရဲ့ကြွေကြခြင်းဖြစ်ပါတယ်။နော်သူတို့ဖြင့်ကောင်းကင်တမန်၃ပုံ၃ပုံကောင်းကင်ကနေကြွေကြလာတယ်။ဘယ်လိုကြွေကြလာလဲ။သူတို့ဖယားစကားနားမထောင်ခြင်းကြောင့်ဖြစ်တယ်။အတူလေးပြောရမယ်ဆိုရင်။ဆိုတော့ကောင်းကင်တမန်၃ပုံ၃ပုံဆိုတာနည်းတဲ့ပမာဏတော့မဟုတ်ဘူးဗျ။အသစ်ချေမကတော့ကောင်းကင်တမန်တွေကဖယားကိုကိုးကွယ်နေခြင်းမှာ၃ပုံ၃ပုံကစာတန်နောက်ကိုလိုက်တယ်ဆိုစာတန်ရဲ့လက်ပြခြင်းဘလောက်ပြင်းထန်တယ်လဲ။ဆိုတော့ဖယားကအမြင့်ကြီးကိုစဖန်ဆင်းတော့ကဆုံးလင်းစွာဖန်ဆင်းခဲ့တယ်။ဒါပေမဲ့လည်းသူဖယားကตามิชะตะคู่ไปเลยอตีดิฉันแท้มาอปิดทาๆพี่รอมะซายะแม้อเป็นตะบินเลยไปทาเกราဖြစ်တယ်ဖယားဘလောက်တရားမြတ်တာလဲတကယ်လို့များတချံလုံးမဆာရမဲဟာထားပြီးတော့တပင်မဲဆာရမဲဆိုတော့ဖယားတော့မတရားဘူးပေါ့အခုတော့တချံလုံးဆာလို့ရပြီတပင်မဲထိလို့ဆာလို့မရဘူးဆိုတော့ตามิชะထားတာရှိတယ်အဲ့ဒီအပင်ကိုမှသွားဆာခြင်းတယ်ဘိုက်ဆာလို့မဟုတ်ဘူးเนาะကျွန်တော်တခါလေးကြာရှုံးခြင်းဟာလေးဘိုက်ဆာလို့မဟုတ်ဘူးဗျเนาะဆာလောင်လို့မဟုတ်ဘူးအပူအရှံစားရင်းနဲ့ကိုဖြစ်တတ်တာဖြစ်တယ်။သင်ဒီအပင်ကိုသင်တို့မစားရလို့ဖယားသခင်မိန့်သလားဆိုပြီးတော့စကားအစ်လိုက်တာ။စကားပြောချင်လောင်လို့တဲ့အခါကျတော့အေဝါခမရဖြည့်ချင်လုံးလို့နော်။အကုန်လုံးစားရပါတယ်ဒါပေမဲ့အဲ့ဒီအပင်တော့စားလို့မရဘူး။လို့ပြောတဲ့အခါမှာဒါဖယားသခင်အမိန့်တော်ရှိသလားဆိုပြီးတော့စာတန်ကဖယားကတကယ်ပြောလို့လားဆိုတော့ဖယားပြောတာလားဆိုတော့တန်တရားဝင်အောင်ဂျမ်းစကားကိုဒီနေ့ထိလိမ်နေတယ်လို့ပဲမွေအနေနဲ့သူရှိနေတဲ့ချိန်မှာအေဝကိုဖယားကတကယ်ပြောရဲ့လားဤကံအမှန်တေရမီမဟုတ်ဆိုပြီးတော့သူ့ကိုလိန်ခဲတာဖြစ်တယ်သူ့ကိုဘာပြောတယ်လဲဆိုတော့ဖယားသခင်ကဲ့သို့ဖြစ်ကြလက်တန်ဒီကိုဖယားတိတော်မူသောကြောင့်တင့်ကိုမစားခိုင်းတာဖြစ်တယ်ဒီတော့အာဒံနဲ့အေဝတနည်းအားဖြင့်ပြောဆိုအေဝရဲ့ပြဿနာပါလေဖယားဖြစ်ခြင်းနဲ့ပြဿနာဖြစ်တယ်စာတန်လည်းပါလေဖယားကဲ့သို့ငာနေမယ်ဆိုတော့သူလည်းဖယားဖြစ်ခြင်းနဲ့ပြဿနာဖြစ်တယ်ဒီကနေ့ဘာသာရေးခေါင်းဆောင်တွေကအစဖယားဖြစ်ချင်တဲ့လူတွေအများကြီးရှိပါတယ်ဖယားကဲ့သို့လူတွေပြုစုခြင်းခံခြင်းတဲ့ဖယားကဲ့သို့လူတွေလေးစားခြင်းခံခြင်းတဲ့အဲ့ဒီပြဿနာကနော်ဖယားပဲပိုင်တဲ့ဘုံတကူအားလုံးကိုဖယားပဲပေးတင်တာမဟုတ်လားဆိုတော့ကျွန်တော်တို့ဖယားကဲ့သို့ဖြစ်ချင်တဲ့အခါမှာဖယားကဲ့သို့ဖြစ်ချင်တယ်ဆိုတဲ့အခါမှာ positive negative ရှိပါတယ်နော် positive ဖြစ်တဲ့ဟာကတော့ဖယားကဲ့သို့ဖြစ်ချင်တယ်ဆိုတော့ဖယားရဲ့ကောင်းသောအကျင့်စရိုက်တာနဲ့နှိမ့်ချခြင်းကိုလိုချင်တဲ့ဖယားကဲ့သို့ဖြစ်ချင်ခြင်းဖြစ်တယ်။ဒါပေမဲ့ဒီမှာသူတို့ပြောနေတဲ့ဖယားကဲ့သို့ဖြစ်ချင်ခြင်းဆိုတာဖယားကတခုခုထိန်ချန်ထားသေးတယ်ဆိုတော့အတိတရားကိုပေးချင်တာဖြစ်တယ်။အဲ့လိုလိန်လိုက်တဲ့အခါမှာလူကတော့ကောင်းကောင်းကြသွားတယ်။အေဝအနေနဲ့အတိကိုယူပြီးစားတယ်။သူ့ခင်ပွန်းကိုလည်းပေးလိုက်သေးတယ်။နော်သူ့ခင်ပွန်းလည်းယူတယ်စားတယ်နော်မငင်းဘူး။အဲ့ဒါကြောင့်ကျွန်တော်တို့မကောင်းတာလုပ်တော့မယ်ဆိုအတူတူတွဲလို့ဖြစ်တတ်ကြတယ်ဆိုတာလေသတိရစေခြင်းနဲ့တစ်ချိန်တည်းမှာပဲเนาะတခါလေဟိုသူများမိသားစုကိုစားစရာထမင်းဟင်းကောင်းကောင်းလေးသွားမကြွေးပဲနဲ့เนาะအရက်သေးစားလေးဆိုတာတအားကြွေးခြင်းတိုက်ခြင်းကြတယ်ဟုတ်တော့မလားစဉ်းစားဘူးလားမကောင်းတာလုပ်ဖို့ဆိုရင်တအားဟိုဟာပ
ပတ်စံရှိရှိမရှိသူများကို like ကြွေးခြင်းနဲ့ like လုပ်ပေးခြင်းနဲ့တဘောလူတွေမှာရှိတယ်ဗျအကောင့်တွေထမင်းဟင်းတွေကြွေးပါလားเนาะအာဟာရပြည့်တဲ့စားစားတွေကြွေးပါလားအဲ့ဒါကြတော့လူတွေမကြွေးကြအောင်ဒါပေမဲ့အရက်တိုက်မယ်เนาะဘာနေဘာညာတွေတော့ဗောနော်ဘာမကောင်းတဲ့ဟာတွေအကုန်လုံးဆိုရင်တိုက်ချင်ကြတယ်ဝယ်ကြွေးချင်ကြတယ် sponsor လုပ်ပေးချင်ကြတယ်ဟုတ်ပြီဒီတော့အေဝါကြာရှုံးတယ်အာဒန်လည်းကြာရှုံးတယ်ဆိုတော့လူလောကကြီးကအကောင့်ဖန်ဆင်းထားတာကြာတယ်ဖယားကချစ်ချင်းမေတ္တာဖြစ်တဲ့သူတို့ကြာခွင့်ပေးတယ်အဲ့ဒီကြာခွင့်ပေးတာကဖယားရဲ့ချစ်ချင်းမေတ္တာပေါ်လွင်ခြင်းဖြစ်ပါတယ်ဆိုတော့ညီအကိုနှစ်ယောက်ရှိတယ်ကပောက်ချန်ခန်းကြီးလေးအကိုဖြစ်သူကညီဖြစ်သူကိုတတ်တယ်အညီဆိုးလို့လားမဟုတ်ဘူးဖယားကိုချစ်လို့ညီကိုတတ်လိုက်တယ်ဆိုတော့ဆိုးညစ်ချင်းကယော့သွားလားဆိုတော့ကြီးလာလားဆိုတော့ကြီးလာတယ်ဘယ်လောက်ထိလဲကပောက်ချန်ခန်းကြီးရှောင်းငယ်ငားမှာမြေကြီးပေါ်မှာလူအဖြစ်ကြီး၍သူတို့ဤစိတ်နှလုံးအကြံစီရှိသမျှတို့တည်းဟုတ်ပြီခုနကကျွန်တော်မှတ်ထားပါပြန်လာမယ်လို့ပြောထားတာရှိတယ်စာဒမနာကသူအကြံအစီမကောင်းတဲ့အကြံအစီလူကကြံစီတာเนาะတခါလေကြံခမရရဲ့စိတ်နှလုံးကိုတိတ်ပြီးတော့မအားလက်စေပါနဲ့လူကလေကြံလိုက်ရင်လေမကောင်းတာကြံတတ်တယ်เนาะအဲ့ဒါကြောင့်ကျွန်တော်ရဲ့စိတ်နှလုံးဟာเนาะစိတ်ဟာအားလက်ဖို့ကျွန်တော်ခွင့်မပေးသင့်ဘူးဆိုတာကျွန်တော်ပြောပြချင်တယ်ဟုတ်ပြီဆိုတော့ကျွန်တော်အနေနဲ့ဒီမှာเนาะစိတ်နှလုံးအကြံစီရှိတယ်မြတ်ဒီအကြံစီတွေအကုန်လုံးဘယ်လိုဖြစ်လာလဲaction ကျွန်တော်တို့အပြုတ်အမူအချင်းအကျံဖြစ်လာတယ်ဆိုတော့စိတ်မှာကြံတယ်ပြီးတော့လှုပ်တယ်စိတ်မှာကြံတယ်ပြီးတော့လှုပ်တယ်အဲ့ဒီအတွက်ကြောင့်စိတ်သွားတိုင်းကိုမပါပါဘူးလို့ပြောပြမိကိုပါနိုင်တဲ့အတိုင်းသားတစ်ခုထိတော့ကျွန်တော်လှုပ်သွားကြတယ်အဲ့ဒီအတွက်ကြောင့်ဒီစိတ်ထဲမှာရှိတဲ့ကြံစီတွေသိုးတစ်ထက်ဆိုးလာတဲ့အခါကျတော့မြေကြီးကဘာဖြစ်လဲပုတ်ဆက်တဲ့အနှံ့တောင်ရတယ်ဆိုတော့တဘောကလူတွေရဲ့အချင်းစာရိတာတအားပစ္စည်းနဲ့တွေ့ရတယ်အဲ့ဒီအတွက်ကြောင့်ဘုရားသခင်ကနှောဤစီမှာပါမှာလဲမြေကြီးအရန်ပုတ်နေပြီအဲ့ဒါကြောင့်အကုန်လုံးဆေးကြောပြစ်မယ်ဆိုတော့ဆေးကြောလိုက်တယ်ဆေးကြောလိုက်တော့နှောင်းရင်နဲ့သူ့မိသားစုပဲကြံနေဆိုတော့ဒီလူတွေကောင်းလာမယ်လို့မျှော်လင့်စရာရှိလားအလို့အနေနဲ့ကြည့်မယ်ဆိုရင်ဒါတွေအကုန်လုံးကျွန်တော်တို့တခါလေးသူများတွေပြောတတ်တယ်မြန်မာနိုင်ငံကိုပြောင်းလဲခြင်းနဲ့ဆိုတော့အကုန်လုံးတပ်လိုက်မယ်ပြီးမှနော်လူတစ်တွေမွေးပြီးတော့မွေးထုတ်မယ်ကျွန်တော်တို့မထင်ဘူးဗျနော်မြန်မာနိုင်ငံဖြစ်စေကျွန်တော်ကြားဘူးပါတယ်သူ့ကျွန်းနာမြပချမ်ဆိုလာပါဆိုတော့ကျွန်တော်သိပြီးတော့ကျွန်းနာမြမမမီတော့လူတစုကပါသာရေးကောင်းဆောင်တဆုကနော်ဒါငါတို့လူလောကကြီးမှာနေဒီတိုင်းပြပြတော်မှာလို့ဆိုဖယားရဲ့အလိုဆန္ဒကိုလိုက်ချင်တဲ့လူတွေအားလုံးကအဲ့ဒီကျွန်းမှာသွားနေရအောင်ဆိုပြီးသူတို့ကျွန်းကိုထွားပြီးတော့နေကြတယ်မကြပါဘူးကျွန်းပေါ်မှာရောက်ကြလေးတယောက်ပဲကြံတော့တယ်ဘာကြောင့်လဲသူတို့ယူသွားတဲ့မိန်းမတွေကိုတယောက်နဲ့တယောက်လူကြတယ်လူရင်းနဲ့တယောက်နဲ့တယောက်တတ်ဖြစ်ရင်းနဲ့ရောက်ကြတယောက်ပဲကြံခဲ့တာဖြစ်တယ်စဉ်းစားကြည့်ဖယားကိုနော်ဖယားရဲ့အလိုတိုင်းအသက်ရှင်ဖို့သွားတဲ့လူကဟိုမှာမိန်းမလူကြတယ်ဆိုတော့ကျွန်တော်တို့အထဲမှာပါလာတဲ့မကောင်းတဲ့ဆိုးညစ်တဲ့ဒုစရိုက်ရှိတဲ့အကြံအစီတွေအကုန်လုံးကျွန်တော်တို့လည်းတူပါလာတာဖြစ်တယ်။အဲ့ဒီအတွက်ကြောင့်မြေကြီးကိုအတစ်တခါပြန်ပြီးတော့အကုန်လုံးကိုတန့်ရှင်းရင်လုပ်ပေးမယ်လေ။ဒီလူတွေကပြောင်းလဲတဲ့လူတွေမဟုတ်ဒါတွေက historical history historic remnant ပေါ့နော်။ကြံကျွင်းသူတော့မှန်တယ်ဒါပေမဲ့အကုန်လုံးကတစ္ဆာရှိတဲ့လူတွေပဲတော့မဟုတ်ဘူးဖယောက်ယုံတဲ့လူတွေဒီလိုဆိုတော့သူတို့ရဲ့မျိုးရိုးတွေအကုန်လုံးကဘာဖြစ်လာလဲဖယောက်ပုံကန်လာတယ်ဘယ်လိုတွေ့ရလဲအခန်းကြီး7မှာကပောက်ချန်းနော်မြေကြီးအပေါင်းတို့ဘာသာစကားတမျိုးတည်းသုံးပြီးတော့နောက်တစ်ခါရေလွှမ်းမှုမယ်ဆိုရင်ငါတို့တွေပုံလို့ရအောင်အုပ်ဖုတ်ပြီးတော့ဘာလုပ်မလဲမျောစင်ဆောက်ရအောင်ဆိုပြီးတော့ပြောပြီးတော့မျောစင်ဆောက်ဖို့ကြိုးစားတယ်သူတို့ဘယ်လိုပြောလဲကောင်းကင်တို့မိရတော့ရဲတိုက်ကိုစောက်မယ်။အော်ရဲတိုက်ကြီးကိုကောင်းကင်မိအောင်စိုက်မယ်။ဆိုတော့သူတို့စောက်တဲ့ရဲတိုက်ကိုကောင်းကင်မိတယ်လို့ပြောပြမယ်။အောက်မှာနည်းကြည့်လိုက်မယ်ဆိုရင်ထာဝရဘုရားကြီးစင်းသက်တော်မူ၏လို့ပြောတယ်။နင်တို့စောက်တဲ့အရာကဘလောက်ပဲမြင့်မြင့်ကောင်းကင်ပဲထိတယ်လို့တို့ထင်တယ်။ဖယားကတော့စင်းသက်တော်ပဲဆိုတဲ့သဘောကဖယားကသူတို့ဘလောက်စောက်နိုင်စောက်နိုင်အဲ့ဒီအထက်မှာရှိနေသေးတယ်ဆိုတာကိုကျွန်တော်တို့သတိရစေတယ်။ဟုတ်ပြီသူတို့ဘာကြောင့်စောက်ရလဲ။ကောဇောကိတိရှိဖို့အတွက်သူတို့ဆောက်တယ်လို့ကျွန်တော်တို့တွေ့ရတယ်။ဒီတော့ဖယားသခင်ကဒီလူတွေကသူတို့ရဲ့နာမည်ကြော်ကြားဖို့ပြီးတော့သူတို့ဒီဆောက်ရင်းနဲ့သူတို့နတ်ယုတ်ထုတွေကိုးကွယ်တဲ့အကြောင်းကိုကျွန်တော်တွေ့ရတယ်။ဒါတွေအကုန်လုံးပေါင်းလိုက်မယ်ဆိုရင်သူတို့ရဲ့စိုးညစ်မှုတွေကကြီးထွားလာတာတော့ချိန်တွေပဲဖြစ်တယ်။အဲဒါကြောင့်ဖယားကဘာဖြစ်လဲ။သူတို့ရဲ့စကားကိုကွဲပြောင်းလုပ်ပြီးတော့သူတို့တွေဒီအဆောက်အဦတွေမဆောက်တော့ဘဲနဲ့သူတို့တွေနော်ယုတ်ထုကိုကွယ်ချင်းတွေကအစသူတို့ရက်တန့်သွားအောင်ဆိုပြီးတော့ဒီလူတွေအကုန်လုံးကိုနားစေလိုက်တယ်ဆိုတော့စကားကွဲပြားချင်းအပြင်အဲ့ဒီရှုပ်ထွေးတဲ့နေရာတိဟူသောဘာဘူးလုံးမြုပ်ကနေသူတို့ကိုနားစေတယ်ဆိုတာကျွန်တော်တွေ့ရတယ်ဒီတနင်းလာနေ့မှာဒီကြွေးကြချင်းနဲ့ရေလွမ်းမှုချင်းအကြောင်းကိုကျွန်တော်အရင်တော့မပြောခင်မှာတခုပြောဖို့ကျွန်တော်ကြံခဲ့တဲ့အကြောင်းအရာကတော့ကျွန်တော်ဥပုသ္စာပြေမှာ
Isaac Newton ကပန်းတီးတွေ့ကြတဲ့အကြောင်းပန်းတီးကခေါင်းပေါ်တက်တက်ကြတော့เนาะသူစဉ်းစားလိုက်တယ်ဘာဒီပန်းတီးဘာကြောင့်ကြတာလဲဆိုတာเนาะသူ့အနေနဲ့မြင်းကြီးရဲ့ဆွဲအားရှိတယ်ဆိုတာကိုတတိထားလာမိတယ်ဆိုတာကျွန်တော်တွေ့ရတယ်ဒီတော့ကျွန်တော်ဒီပန်းတီးတလုံးကတော်တော်လေးဒီနေ့ထိအလုရှုပ်တဲ့အရာဖြစ်တယ်เนาะအေးဝစားတဲ့ပန်းတီးရှိတယ်နျူတန်ကြတော့သူတွေ့တဲ့ပန်းတီးကတော့ကျွန်တော်တို့ gravity ကိုတော့အဖန်တီးပေးတယ်ဒီနေ့ကျွန်တော်နောက်ထပ်ပန်းသီးတစ်လုံးရှိတယ်အဲ့ဒီပန်းသီးကတော့ Apple တစိ့ပေါ့နော်နော်တချမ်းကြိုက်ထားတဲ့ပန်းသီးလေးကျွန်တော်ဒီနေ့ထိအားတန်းတာတယ်လူတွေကအဲ့ဒါအရန်လူချင်းကြတာဖြစ်တယ်မိတ်ဆွေရောပန်းသီးတစိ့တွေခြင်လာတော့မသိဘူးနော်ဘာပဲဖြစ်ဖြစ်ဒီပန်းသီးကြောင့်လူတွေကျွေတဲ့ဟာတွေလည်းရှိတယ်ဒီပန်းသီးကျွေတဲ့အတွက်ကြောင့်အခွင့်ရရသွားတာလည်းရှိတယ်နျူတန်နေနဲ့နော်သူတွေ့ရှိမှု Newton's law လို့ခေါ်တယ်တွေ့ရှိမှုတွေတွေ့ရတယ်တတိယတစ်ခုဆိုရင်ဘယ်လိုလဲဘောလုံးတစ်လုံးဝန်းနိုင်ရန်ပေါ်ပစ်ချလိုက်ရင်ကိုပြစ်တဲ့အချိန်အတိုင်းကိုစီပြန်လာလိမ့်မယ်လို့သူ့အနေနဲ့နျူတန်ရဲ့တတိယညံ့မှာတွေ့တယ်ကျွန်တော်တို့ငငယ်တုန်းကဆိုရင်တော့ဆီယမားတွေပြောဘူးတယ်နင်တို့ရီးစားစားရေးပြီဆိုရင်နျူတန်ရဲ့တတိယညံ့မှာအတိုင်းเนาะငါနင့်ကိုပေးထားတဲ့အချစ်တွေနင့်ဆီကနေငါတို့ပြန်မျော်လင့်တယ်စတဲ့ရီးစားစကားပြောတဲ့နီးလေးတွေကျွန်တော်တို့ငငယ်တုန်းကဆီယမားတွေကရေးထားတဲ့လူတွေဆီကမိလို့လားမသိဘူးသူတို့ပြန်ပြီးတော့ဖတ်ပြပြီးတော့ကျွန်တော်တို့တခန်းလုံးတဝဝတဟာဟာရီးခဲ့ဘူးတယ်ဆိုလိုတဲ့သဘောကနျူတန်ကဒီ gravity အကြောင်းကိုတွေ့တယ်ပြီးတော့တိုင်ပြန်တုတ်ပြန်ခြင်းတွေတွေ့ပြီးတော့သူစဉ်းစားပြီးတော့ဒီနေပတ်လန်းထဲမှာရှိတဲ့ဆွဲအားကြောင့်ဒီလနဲ့ဒီကဘာကြားထဲမှာဆွဲခြင်းဒီဒီရဲ့တက်ကြတွေကအကုန်လုံးကဒီဆွဲအားနဲ့ပဲဆိုင်နေဆိုတော့တွေ့လာတယ်အဲ့ဒီသဘောကဘာကိုပြောလဲဆိုတော့ဒီဆွဲအားဟာမြေကြီးနဲ့ပဲဆိုင်တဲ့အရာမဟုတ်ဘဲနဲ့ဆက်ကြော်လာတစ်ခုလုံးနဲ့တစ်ခုနဲ့တစ်ခုဆွဲငင်ခြင်းတွေအကုန်လုံးကရှိနေတဲ့ဆွဲအားတစ်ခုဆိုတော့နေရမာတွေအကုန်လုံးတူနေတဲ့အကြောင်းအရာတို့တွေ့ရှိသွားတာအဲ့ဒီတော့တနည်းအားဖြင့်ပြောမယ်ဆိုရင်ဘုရားသခင်ကသူ့ရဲ့ဥပရိသတစ်ခုဟာမြေကြီးတစ်ခုထဲအတွက်မဟုတ်ဘဲနဲ့ကောင်းကင်ရဲ့ဥပရိသလည်းအတူတူပဲဖြစ်တယ်တနည်းအားဖြင့်ပြောမယ်ဆိုလူတွေတချို့ကထင်ဘူးကြတယ်ဘယ်လိုထင်လဲဆိုတော့ဘုရားကကောင်းကင်နိုင်ငံကိုတော့ဥပရိသမျိုးသုံးမယ်မြေကြီးကိုတော့တမျိုးသုံးမယ်လို့ထင်တာဖြစ်တယ်တကယ်တော့မြေကြီးမှာဖြစ်စေကောင်းကင်မှာဖြစ်စေအဲ့ဒီဘုရားကအကုန်လုံးကိုသူစိုးစားနေတဲ့အကြောင်းအကုန်လုံးဟာသူ့ရဲ့နေနမိတ်သူ့ရဲ့ပိုင်ဆိုင်တဲ့သူဘယင်ဖြစ်တဲ့သူ့ရဲ့ empire နိုင်ငံတွေဖြစ်တယ်ဆိုတာကျွန်တော်သိစေချင်တယ်ဆိုလိုတဲ့သဘောကဖယားကကောင်းကင်ကိုလည်းဒီဥပရေနဲ့စိုးမှုတယ်မြေကြီးကိုလည်းဒီဥပရေနဲ့စိုးမှုတယ်အဲ့ဒီသဘောအဲ့ဒီစိုးမှုတဲ့ဥပရေကပါလဲဆိုတော့ချစ်ချင်းမေတ္တာဖြစ်တယ်အဲ့ဒါကြောင့်ကောင်းကင်မှာလည်းချစ်ချင်းမေတ္တာနဲ့အုပ်ဆိုးတယ်လို့မြေကြီးပေါ်မှာလည်းချစ်ချင်းမေတ္တာနဲ့အုပ်ဆိုးတယ်အဲ့ဒါကိုမလက်ခံတဲ့လူတွေကတော့ကြရှုံးချင်းဖြစ်တယ်အဲ့ဒါကြောင့်ဒီကြွေကြချင်းနဲ့ရေလွမ်းမှုချင်းဟာဖယားရဲ့နိယမတည်းဟူသောချစ်ချင်းမေတ္တာကိုချိုးဖောက်နေကြတဲ့အတွက်ကြောင့်ဖယားစီကနေဝေးကွာခြင်းဖြစ်ပါတယ်။ဆိုတော့ဒီမှာအံ့ဩစရာကောင်းတာကဒီဘာဘူးလုံရဲတိုက်ကြီးအကြောင်းကိုကပောက်ချံခိုင်7မှာရေးထားတယ်ဗျ။အဲ့ဒီ7ကိုကျွန်တော်ဆက်ဖတ်တဲ့အခါမှာငွေ26ရေးတဲ့အခါမှာတေရသည်တဲ့အသက်90ရှိသောတာအာပြန်ကိုမွေးသည်တဲ့တေရဤတားစီမြစ်စေမှာတေရဒီအာပြန်နာခေါ်စားတဲ့လူတွေမွေးတယ်ပြီးတော့အာပြန်နဲ့နာခေါ်ဒီမယားကိုယူ၍အာပြန်ဤမယားကစားရဲအမိရှိဆိုပြီးတော့ရေးထားတယ်အာပြန်အကြောင်းမိတ်ဆက်လာတာတွေ့ရတယ်အငယ်37မှာတေရဒီတားအာပြန်ကို၎င်းဆိုပြီးတော့ပြောပြီးတော့တားအာပြန်ဤမယားဖြစ်သောမိမိချွေးမစားရဲကို၎င်းခေါ်ရဲသူတို့ဒီခါနန်ပြည်တို့သွားခြင်းကခလရဲပြည်သားတို့နေသောဥရမြုပ်မှထွက်သဖြင့်ဥရမြုပ်ကနေထွက်သွားတဲ့အချိန်မှာနော်သူတို့ခါနန်ပြည်သွားဖို့လို့မောရှေကရေးထားတယ်ဆိုလိုတဲ့သဘောတော့သူတို့ခန္ဓာပီတိလို့သွားတယ်ဆိုတဲ့သဘောနဲ့သွားတူနေပေမဲ့သူတို့တိလို့သွားတာတော့ဟုတ်ချင်မှဟုတ်မှဖြစ်တယ်ဆိုတော့သူ့အဖေကတော့အာပြန်ရဲ့အဖေကတော့ခါရံမြို့မှာတည်တဲ့အကြောင်းရေးထားတယ်ဆိုတော့ဘုရားသခင်ကအာပြန်ကိုခေါ်တော့တယ်အခန်းကြီး7နှစ်ငယ်1ကနေ3မှာဒါတော့ဘုရားကလည်းအာပြန်ကိုခေါ်ရေးတဲ့နောက်ပိုင်းမှာအာဗြဟံဖြစ်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်တင်းနဲ့တင့်ပြင်းတဲ့တကွမျိုးသားချင်းပေါ့ပေါ်တွေကထွက်ပြီးလင်လို့ပြောတဲ့အကြောင်းဒါခါရံကထွက်တာလားဥရကထွက်တာဆိုတော့ဥရကထွက်လာဖြစ်လိမ့်မယ်ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမိခုနကျော်စောဂိတိဖြစ်ခြင်းနဲ့ဘာဘူးလုံရဲတိုက်ဆောက်တဲ့လူတော့ဖခင်ကကျော်စောဂိတိဖြစ်ခွင့်မပေးဘဲနဲ့ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမယ်လို့ပြောတဲ့အာပြဟံနော်သူ့နောက်ကိုလိုက်တဲ့လူကိုတော့သူကလူမျိုးကြီးဖြစ်ဖို့ဂတိပေးထားတာဖြစ်တယ်လူမျိုးကြီးဖြစ်ခြင်းဟာဖခင်သခင်အလိုတော်နဲ့ညီတယ်နော်ငါကောင်းကြီးပေး၍တင်းနာမကိုကြီးမြတ်စေမိနာမည်ကြီးတာလည်းဖခင်သခင်အလိုတော်ဖြစ်တယ်ဟုတ်ပြီတခါလေးခရိယန်တွေခေါင်းဆောင်တွေကယုံကြည်တတ်တယ်နာမည်ကြီးတာတွေကဒါဖယားမဆိုင်ဘူးမဟုတ်ဘူးဖယားမဆိုင်တာမဟုတ်ဖယားကနာမည်ကြီးတာကိုကြိုက်တယ်ဘယ်နေမှာနာမည်ကြီးစေချင်လဲဆိုတော့ကောင်းသောနေရာမှာနာမည်ကြီးစေချင်တာဖြစ်တယ်အဲ့ဒါကြောင့်လဲဤသီလကိုတောင်ထိတ်လိုက်တည်သောမြုပ်ကဲ့သို့နာမည်ကြီးအောင်ထားချင်တာ
လူတွေကအဲ့ဒါကိုကြည့်ပြီးတော့အားကြပြီးတော့ဖျားကိုရှာဖို့အဲ့ဒါကိုလိုချင်တာအဲ့ဒါကြောင့်တင်းကိုလည်းဘုရားသခင်နာမည်ကြီးစေချင်တယ်ဘယ်ညာမှာလဲဆိုတော့မကောင်းတာလုပ်တဲ့ညာမှာမဟုတ်ဘူးအာဆဲတန်လုံးလို့ဆိုပြီးတော့နာမည်ကြီးတာမျိုးမဟုတ်ရဘူးဘာလဲဖျားကိုယုံကြည်ခြင်းเนาะဖျားရဲ့စကားနားထောင်ခြင်းဒီလိုနေရာမှာကျွန်တော်တို့ကိုဘုရားသခင်ကသူ့ရဲ့နာမတော်အတွက်ကျွန်တော်တို့နာမည်ကြီးခွင့်ပေးပါတယ်ဟုတ်ပြီအငယ်၃မှာတင့်ကိုကောင်းကြီးပေးတော်သူငါကောင်းကြီးပေးတင့်ကိုချိန်ဆတော်သူငါချိန်ဆမယ်လို့ဖခင်ကပြောတယ်။ဘာဖြစ်လို့အာပြည့်ဟံကိုအဲ့လောက်တောင်မှကောင်းကြီးပေးချင်တာလဲ။တင့်အားဖြင့်လည်းလူမျိုးအပေါင်းတို့ကြီးကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်။ဘာဖြစ်လို့ဒီလူမျိုးတွေကကောင်းကြီးအာပြည့်ဟံအားဖြင့်ခံစားရမှာလဲ။ဘာကိုပြောနေတာလဲ။အဲ့ဒါကလူမျိုးအားလုံးတွေကိုရဲ့ကယ်တင်ခြင်းကိုဖခင်သခင်ကကြိုတင်ပြီးတော့ prophet ပြုခြင်းဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်သူတို့အနေနဲ့နော်အာပြအနေနဲ့သူ့ရဲ့မျိုးရိုးကနေကယ်တင်ရှင်မွေးပွားလာမယ်ဆိုတာတွေ့ရတာဖြစ်တယ်အဲ့ဒီတကြောင်အဲ့ဒီသူကဘယ်သူလဲဆိုတာခရစ်တော်ပဲဖြစ်တယ်အဲ့ဒီခရစ်တော်ကိုယုံကြည်တဲ့လူမှန်ရင်အာဗြဟံရဲ့သားဖြစ်ခွင့်ရှိတယ်လို့ဂလာတိခိုင်တုံးငယ်ခွန်ကနေကိုမှတွေ့ရတယ်ဘယ်လိုရေးထားလဲယုံကြည်ခြင်းရှိတော်သူဒီအာဗြဟံရဲ့သားဖြစ်တယ်ဟုအမှန်တိမတ်ကြလောတဲ့ဆိုတော့အဲ့ဒီယုံကြည်ခြင်းရှိတဲ့လူကအာဗြဟံရဲ့သားဖြစ်တယ်လို့ရေးထားတာဖြစ်တယ်ဘုရားသခင်ကယုံကြည်ခြင်းကိုထောက်၍တပားအမျိုးသားတို့ကိုဖြောင့်မတ်ရန်နဲ့တည်စေတော်မူတယ်လို့ပြောတဲ့အခါကျတော့တပားအမျိုးသားမရှိတော့ဘဲနဲ့သူတို့လည်းဖြောင့်မတ်ခြင်းခွင့်ရပြီးတော့အာဗြဟံရဲ့သားခေါ်ခွင့်ရတယ်။နောက်ဆုံးမှာသူ့ဖြစ်ယုံကြည်ခြင်းရှိတော်သူတို့သည်ယုံကြည်သောအာဗြဟံနဲ့အတူကောင်းကြီးမင်္ဂလာခံရကြ၏။ဆိုတော့ယုံကြည်ခြင်းရှိတော်သူကအာဗြဟံနဲ့အတူကောင်းကြီးမင်္ဂလာခံစားရတဲ့အကြောင်းကိုရေးထားတာဖြစ်တယ်။ဒီတော့အာဗြဟံကိုဖခင်သခင်ကအဲ့ဒီလိုရွေးလိုက်တယ်အဲ့ဒီလိုခေါ်လိုက်တယ်ဆိုတော့အာဗြဟံကနေကျွန်တော်တို့အာဗြဟံလည်းစုံလင်တော်သူတော့မဟုတ်သူသူ့ရဲ့ဇလန်းလေးကိုချိန်ချိန်မယ်ဆိုသူကကျွန်မနဲ့သွားအိတ်တယ်အဲ့တော့ကလေးမလို့လာအပ်တဲ့ကလေးတယောက်အီဂျမဲလာမွေးလာတယ်အဲ့ဒီအီဂျမဲလာကဒီကနေ့ထိကျွန်တော်တို့ကဘာမှာအမွေနောက်ဆုံးလူမျိုးတစ်မျိုးဖြစ်တယ်လို့ကျွန်တော်ပြောလို့ရတယ်ဖြစ်တယ်ဒါကျွန်မနဲ့ရတဲ့ကိစ္စဖြစ်တယ်ဒါအရှုပ်ထွေးတွေပေါ့နော်ဆိုတော့ဒါအီဇက်ကကြောင်းနေနေကြည့်ကြည့်အီဇက်ဆိုရင်တော့ဗာလဲသူ့မှာဒါနှစ်ယောက်ရှိတဲ့ယာကုပ်နဲ့ဧသောဖြစ်တယ်။ယာကုပ်ကသူ့အဖေကိုလိန်တယ်။ဆိုတော့လိန်နေလေမှုနဲ့ပြေဝနေတယ်မိသားစုတစ်ခုမဟုတ်ဘူးလား။အဲယာကုပ်ကရောမရတယ်။ဘယ်လောက်ယူလဲ၄ယောက်တောင်မှယူတယ်။ဆိုတော့ရည်ရွယ်ပြီးယူရတော့မဟုတ်ဘူး။ဒါပေမဲ့သူ့အခြေအနေလေးအဲ့လိုဖြစ်လာတယ်။ဆိုလိုတဲ့ကျွန်တော်ပြောချင်တဲ့ point ကဘာလဲဆိုတော့အာဗြဟံဆိုတဲ့ပုဂ္ဂိုလ်နဲ့သူ့ရဲ့သားစဉ်မျိုးဆက်တွေကလည်းစုံလင်တော်သူတွေတော့မဟုတ်ပါဘူး။ဒါပေမဲ့လည်းဖခင်တခင်ကတော့သူတို့ကိုသူ့ရဲ့ဂတိတော်အတွက်သူရွေးချယ်ခဲ့တယ်၊သူခေါ်ခဲ့တယ်။တမန်တော်ဝိတုခိုင်းခွန်ထဲမှာเนาะဒီတတိဖန်ကဣသီလာလူတွေရဲ့အကြောင်းကိုအနည်းငယ်သူရှင်းပြတယ်သူကတမိုင်းကိုပြန်ရှင်းပြတာဖြစ်တယ်အဲ့ဒီရှင်းပြတဲ့အခါမှာမောရှိကနေသူစတယ်ဆိုတော့ကျွန်ခံတဲ့နေရာကနေစတာဖြစ်တယ်သုံးလပတ်လုံးအိမ်ထဲမှာနေရတယ်မောရှိကအဂုတုအသက်ပညာအလုံးစုံကိုသင်ပြီးတော့နှုတ်သတိလက်သတိနဲ့ဖြည့်စုံတယ်လို့ဟည်ထားဆိုတော့ကျွန်တော်နှုတ်သတိလို့ပြောတဲ့အခါမှာစကားပြောကောင်းတာကိုပြောတာလားအမမွန်ရေးလေထုံးလေးရှိတဲ့စကားအတိုင်းပဲရေးလေရှိတာလားမောရှိကစကားအားတယ်လို့ကျွန်တော်သိထားစကားအားတယ်ဆိုတာနှုတ်တတိမရှိဘူးလို့ကျွန်တော်သိထားတာကိုဒီမှာတော့နှုတ်တတိရှိတယ်လို့တန်းစာကရေးပြန်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဟုတ်ပြီဆိုတော့ကျွန်တော်တို့နေနေတော့တခုကြည့်မယ်ဆိုရင်တမန်တော်ဝိတုခိုင်းခွန်အငယ်20ဆက်ကြည့်မယ်နော်ဆက်ကြည့်တဲ့အခါမှာဗာရေးထားလဲအသက်40ဆေးတဲ့အခါမှာတဲ့သူကသူ့ရဲ့လူမျိုးတွေကြီးရှုလာတယ်အကြီးရှုလာတယ်ဆိုတော့စကားလုံးကဘာကိုပြောရလဲဒါလိုအပ်ရင်တရားစီရင်တဲ့အချက်ကိုပြောတာဖြစ်တယ်ဟုတ်ပြီနော် तू ကလူတယောက်ကိုသူ့ရဲ့လူမျိုးတယောက်ကိုအဂုတုလူတယောက်ကညှင်းဆဲနေတွေ့တဲ့အခါကျ तू ကသွားပြီးတတ်လိုက်တယ်ဆိုတော့ဤသူလက်ဖြင့်ငါတို့ကိုကယ်နှုတ်တော်မူမိအရာကိုညီအကိုတို့ကနားမလဲဘူးနားလဲလိမ့်မည်ဟုထင်မှတ်တော်လဲလို့ပြောတယ်မောရှေတော့ဩငါ့ကိုဒီလူမျိုးတွေကငါ့လူမျိုးတွေကငါ့ကိုကယ်တင်ရှင်နေတဲ့တနည်းတွေ့မှာပဲလို့ तू ထင်ပြီးတော့ तू သွားကယ်တာဆတာသူ့အနေနဲ့တက်40ပြည့်ပြီဆိုတော့ဆိုပြီး confidence ရှိလာလို့နေမှာပေါ့ဒါပေမဲ့ဒီလူတွေကသူ့ကိုနားမလဲတဲ့အပြင်သူတို့ချင်းချင်းရံဖြစ်တော့သွားလို့တဲ့ခါကျနင့်ကိုငါတို့ကဘသူကအကဲမှုလို့ဖို့ခေါ်လို့လဲလို့ပြောလာတယ်နော်အဲ့ဒါကြောင့်လဲမောရှေကိုဘုရားသခင်ပြန်ခေါ်တဲ့အခါမှာပြန်ခိုင်းတဲ့အခါမှာအကြောင်းအမျိုးမျိုးပြပြီးတော့အချိန်ချင်းညင်းခဲ့တာတွေ့ရတယ်အကဲမှုတရားသူကြီးအရာ၌ခံထားတယ်လဲဆိုတော့ငါ့ကိုတတ်လို့တလို့ဆိုပြီးတော့ပြောသေးတယ်နော်ဆိုတော့ဒီအဂုတုလူကိုတတ်တယ်လို့ငါ့ကိုတတ်လို့တလို့ဆိုပြီးတော့ဒီဣသီလနော်ရံဖြစ်တဲ့လူထက်ကမားတဲ့တယောက်ကသူ့ကိုပြောလိုက်သေးတယ်။အဲ့ဒီအခါမှာသူတောထဲမှာထွက်ပြေးသွားတယ်။ပြီးတော့မှဖယားသခင်ကအနှစ်40နောက်ထပ်တောထဲမှာတိုးထိန်ပြီးတော့ train ထားတယ်။ဆိုတော့မောရှေကအထက်ကိုတက်တဲ့စိတ်နဲ့မဟုတ်တော့ဘဲနဲ့ကိုကအောက်ကိုနှိမ်ကြတဲ့စိတ်ဖြစ်သွားပြီ။ဆိုလိုတဲ့ပေါ့ဒါနှိမ်ချသွားပြီ။နှိမ်ချသွားပြီဆိုမှဖယားကတုံးလို့ရတယ်။ဆိုတော့ဖယားသခင်ကလူတယောက်တုံးတော့မယ်ဆိုရင်တိတ်မောက်မာနေတဲ့အချိန်မှာတိတ်တော်နေလို့ထင်တဲ့အချိန်မှာတုံးတာထက်ဆာရယ်။
ဖယားကိုအာကူတက်လာတဲ့အခါမှာဖယားကအဲ့ဒီလူကိုတုံးတက်တယ်ဆိုတာကျွန်တော်တို့မောရှေအသက်တာမှာတွေ့ရတယ်အဲ့ခါမှာသူကဖယားသခင်ကသူ့ကိုခေါ်ပြီးတော့သူ့လူမျိုးတွေကိုခေါ်ထုတ်ဖို့ပြောတယ်ဆိုတော့ငါကတင်တို့မိုးပြီးတို့ဖယားအာပြဟန်ဤဇက်ကဖယားယာကုဘ်ဖယားဖြစ်တော်မူဤထားရဖယားပြရီတော်တာထပ်ပြီးတော့မောရှိဒီ၃လုံးလက်စစ်စီမချီဝန်ဆိုတော့သူ့ကိုမိတ်ဆက်တယ်ဖခင်။နင်ကငါကအာဗြဟံအိဇက်ယာကုပ်ရဲ့ဖခင်ဖြစ်တယ်ဆိုပြီးသူ့ကိုသူမိတ်ဆက်လိုက်တယ်။ဆိုလိုတဲ့သဘောကဖခင်သခင်ကအာဗြဟံအိဇက်နဲ့ယာကုပ်စီမှာပေးထားတဲ့ဂတိရှိတယ်။အဲ့ဒါကအမွေခံစားရမယ်မြေနဲ့အရေးကြီးတာကတော့သူတို့လူမျိုးစီကနေကဲတင်ရှင်မွေးပွားမယ်အကြောင်းကိုပြောခဲ့ပူတာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်အာဗြဟံကိုအာဗြဟံတို့စီမှာပေးထားတဲ့ဂတိကဂလာတိ3ခွန်ကနေ6ထက်မှာတွေ့ရတဲ့အတိုင်းဖယားသခင်ကတခြားလူမျိုးတွေကိုလည်းကယ်တင်ခြင်းတဲ့အကြောင်းဖြစ်ပါတယ်ဆိုတော့အာဗြအနေနဲ့သူ့ကိုဒီလိုခေါ်ထားခြင်းကြောင့် sorry ဒီမှာ okay အာဗြခေါ်ထားခြင်းကြောင့်လူမျိုးတွေအားလုံးကယ်တင်ခြင်းရဖို့စပြီးတော့မြင်ထားတာဖြစ်တယ်အငယ်34မှာတရားတမန်တော်ဝိတုခိုင်းခွန်အငယ်34မှာအကုသူပြည်နဲ့ရှိသောငါ၏လူတို့ဒီခံရသောညင်းဆက်ခြင်းကိုငါစိတ်စိတ်မြင်ခဲ့ပြီငါကြားခဲ့ပြီငါဆင်းလာပြီခုနဆင်းလာတယ်ဆိုတဲ့စကားလုံးလည်းမမှီစေခြင်းနဲ့ငါတင့်ကိုဆေးလွတ်တယ်ဆေးလွတ်မီဆိုပြီးပြောထားတယ်ဟုတ်ပြီဖယားကမြင်တယ်ဖယားကကြားတယ်ဖယားကဆင်းလာတယ်လို့တင်စားတယ်ပြီးတော့ဘသူ့ကိုဆေးလွတ်လဲမောရှိကိုဆေးလွတ်တယ်ဒီကနေ့ကျွန်တော်စုတောင်းတဲ့အခါမှာဖယားကမြင်တယ်ဖယားကကြားတယ်ဖယားဆင်းလာတယ်ဘယ်လိုနည်းနဲ့လဲသစုံတူကိုတင်စီခိုင်းပြီးတော့ဖယားကလှုပ်လေးရှိတယ်ဖယားကကိုယ်တိုင်သွားပြီးတော့လှုပ်တာမျိုးမဟုတ်ဘူးအဲ့ဒါကြောင့်တင်တဲ့ကျွန်တော်လဲဖယားရဲ့အစီခံမယ်ဆိုရင်သစုံတူကိုတင်ကူညီလိုက်ခြင်းဟာသစုံတူအတွက်ဖယားဆင်းလာပြီးကဲတင်တယ်လို့မျိုးပဲဖြစ်နေတယ်ဆိုတာကိုကျွန်တော်နားလည်သိချင်တယ်။ဟုတ်ပြီ။ဒီညမှာအာဗြဟံကိုပေးတဲ့ဂတိရယ်ပြီးတော့ဂတိတွေကိုပြန်တီစေတာဖြစ်တယ်ဆိုတဲ့အရာကိုလည်းမမြင်သိချင်ဘူး။ Okay ပြီးတော့ not only to preserve knowledge of the truth. Okay ဒီလူတွေကိုဖယားသခင်ကဘာလုပ်ဖို့ခေါ်ထုတ်တာလဲ။သူတို့ဖယားရဲ့တမာတရားကိုတိမဲထိမ့်သိမ့်မဲဖယားဆိုတဲ့နာမတော်ကိုတိမဲထိမ့်သိမ့်မဲအဲ့ဒီလောက်ပဲတွေ့လားမဟုတ်ဘူးကဲတင်ချင်းကိုတိမဲထိမ့်သိမ့်မဲအဲ့လောက်ပဲလားမဟုတ်ဘူးသူတို့ကတိတလူမျိုးဒါကိုဖြန့်ချပြီးတော့လူတကာကဘာလုံးမှာရှိလူတွေအားလုံးစီမှာဖယားကိုတိချင်းပညာကဲတင်ချင်းပညာကိုပြန်ဝေငှဖို့အတွက်ဖယားတကဒီလူသစုကိုအရင်စေခိုင်းဖို့စေလွတ်ဖို့အတွက်ဒီလူထုကိုဖယားရွေးချယ်ခဲ့တယ်ဆိုတာကိုနားလဲသိချင်တယ်အဲ့ဒီတော့ကြောင့်ဖယားကမောရှေကိုဒီအာဗြဟံကိုခေါ်ခဲ့တယ်ပြီးတော့မောရှိကိုအသုံးပြုပြီးတော့ဒီလူမျိုးကိုခေါ်ထုတ်လိုက်တာဖြစ်တယ်ဆိုတာသိစေချင်တယ်ဟုတ်ပြီဣသေလမျိုးသားတို့ကိုနှုတ်ဆက်နှုတ်ဆောင်ရအနှစ်40ပတ်လုံးအဂုတုပီ night ဣတုံပင်လယ်၌၎င်းတော၌၎င်းနမိတ်လက္ခဏာအံ့ပွေသောအမှုတို့ကိုပြုလေ၏ဆိုပြီးတော့ဖခင်ကသူ့လူတွေကိုရွေးပြီးတော့တောထဲမှာဒီလိုပြုတဲ့အကြောင်းကိုသေဖန်ပြန်ပြီးတော့ပြောပြတာဖြစ်ပါတယ်ကျွန်တော်တို့ဒီအကြောင်းအရာနဲ့ပတ်သက်ပြီးဖခင်ကအာဗြဟံကိုခေါ်တယ်အာဗြဟံရဲ့မျိုးစေ့တွေအကုန်လုံးကိုဖခင်ကတောထဲကိုတောထဲကိုပြန်ခေါ်သွားတယ်ဆိုလိုတဲ့ကောဒီလူတွေကျွံဖြစ်ခဲ့တယ်ဒါပေမဲ့ကျွံခံတဲ့တိုင်းပြည်ဒေတာကလည်းသူတို့ပြန်ပြီးခေါ်ထုတ်တယ်ဂတိတော်ပြန်ပြီးတော့အဆုံးလင်ဖို့ဖြစ်ပါတယ်အဲ့ဒါကြောင့်ပြည်တော်ကိုအမွေခံဖို့ခေါ်ယုံတက်တက်တော့မဟုတ်ဘူးပြည်တော်ကိုအမွေခံပြီးတော့ဖခင်ရဲ့ကယ်တင်ခြင်းနဲ့ဖခင်ကိုသိခြင်းပညာကိုတကဘာလုံးကိုပြန်ဝေငှဖို့ဖခင်ဒီလူမျိုးကိုလုံးဝရွေးနေရဖြစ်တယ်အဲ့ဒါကြောင့်ကဲတင်ချင်းအတွက်ရွေးတာမဟုတ်ဘူးအမှုတော်ဆောင်ချင်းအတွက်ရွေးတာဖြစ်တယ်ဆိုတော့နားလဲသိချင်တယ်ဗုဒ္ဓဟူးနေ့မှာတိနာအရက်မှာပြုတော့ဗရရင်သူတို့တွေထွက်လာတယ်အိမ်ကနေပါလို့လဲမထွက်လာခင်မှာသွေးတုတ်ရတယ်ဟုတ်တယ်နော်ဆိုတော့ဒီအခါမလဲသေးတဲ့ဒိုးလေးကိုသူတို့တတ်တယ်အသွေးကိုအိမ်ကပန်းပေါ်မှာတကားပေါ်မှာတုတ်လိုက်တယ်တုတ်လိုက်ချင်းအဖြစ်အဲ့ဒီညမှာလာမဲ့ဖြစ်စည်းသောကောင်းကင်တမန်ကသူတို့အိမ်ထဲကိုမဝင်ဘူးတုတ်လိုက်တော့ငါတော့ပေါ်ချောင်ချောင်ယူချောင်ချောင်ပေါ်ဘာတွေလုပ်နေရလဲလို့ပြောစရာရှိလိမ့်မယ်ဒါပေမဲ့လည်းဒဲအဲ့ဒီညမှာကောင်းကင်တမန်သူတို့စီမလာခင်ထိတော့သူတို့လုပ်တဲ့အလုပ်ကအရန်ရည်စရာဟာတပဲဖြစ်နေခဲ့တယ်။နော်ကြီးလည်းတင်းပေါ်ဆောက်တုံးကမိုးရွာမယ်ရည်ကြီးမယ်ပြောတယ်။မိုးမရွာခင်ထိရည်မကြီးခင်ထိသူလုပ်သည်မြပြောသည်မြအကုန်လုံးကအရန် funny ဖြစ်တာပဲနော်လောင်ချင်တဲ့လူကကောင်းကောင်းလောင်လို့ရတယ်။ဒါပေမဲ့အဲ့ဒီလောင်တာနဲ့တော့အဆုံးမတက်ဘူးဗျဇလန်လေးကဘလို့ဆုံးသက်လဲနော်ဤတို့မိသားစုတင်းပေါ်ထက်တကယ်ဝင်တယ်တင်းပေါ်လည်းတကယ်ပိတ်တယ်ရေလည်းတကယ်မိုးလည်းယူလာတယ်ရေလည်းတကယ်ကြီးလာတယ်အဲ့ဒီမှာမှခုနက funny ဖြစ်နေတဲ့လူတွေမ funny တော့ဘူးဆိုတော့တွေးရတယ်ခုနကသွေးတုပ်နေတဲ့ချိန်မှာလည်းကြီးလိုက်တော့ရည်စရာပေါ့ဘာတွေလဲနင်တို့က
ဒါပေမဲ့လည်းအဲ့ဒီညမှာကောင်းကင်တမန်လာမှာပဲ။အော်နောက်ကျသွားပြီလေ။ဒီနေ့တင်တဲ့ကျွန်တော်လည်းဧဝံဂေလိကိုဟောနေခရစ်တော်ကြွလာတော့မယ်။ကြွလာတော့မယ်။ကျွန်တော်တို့ဟောတဲ့လူအာအပေါ်လူလူဖြစ်နေတယ်။ဘာကြောင့်လဲ။ကြွမှမကြွလာသေးတာ။အော်ကြွလာပြီးပြီဆိုမှလည်းဟောစရာလည်းမလိုတော့ဘူးလေ။မကြွလာသေးလို့ပဲဟောနေရတာမဟုတ်လား။ဒါပေမဲ့တချို့လူတွေကငင်းငွေ့ကြပြီ။ကြားတာလည်းငင်းငွေ့ပြီးပြောတဲ့လူကလည်းမပြောချင်တခြားအကြောင်းပဲပြောချင်လာတယ်။ဘာကြောင့်လဲ။ကြွမှမကြွလာသေးတာ။ဒါပေမဲ့ကျွန်တော်ပြောမယ်ဒီနေ့အထိကျွန်တော်ဟောနေတော့ရပေါ်လူပြောသလိုပဲငါတို့ပြောငါတို့ကယူတွေပဲငါတို့တူယူကဲတို့ဖြစ်ပါတယ်မလက်ခံကျင်တဲ့တူယူကဲတို့ဖြစ်တယ်ဟုတ်တယ်ဒီကနေ့ယေရှုကြွလာတော့မယ်ပြောခြင်းဟာအယူလိုပဲမကြွလာခင်အထိပေါ့ကြွလာပြီဆိုရင်တော့ဘုရားသခင်ရဲ့ကဲနုချင်းကျွန်တော်ခံရမှာဖြစ်တယ်ဟုတ်ပြီဘုရားသခင်သူ့ရဲ့မျက်မှောက်နဲ့ပြုတော်မူသောစုံစမ်းခြင်းတမိတ်တွေအများကြီးပြတယ်လူမျိုးထဲကတမျိုးကိုမိမိအဖို့နှုတ်ယူတယ်ဆိုပြီးတော့သူဖော်ပြတယ်ပြီးတော့ဆက်လက်ပြီးတော့ပါရေးသေးတယ်အကုသူလူတွေပြုတ်သောအကြောင်းကိုရွှေလင်းသားဖြင့်ကိုအဖို့တင်းယူသောအကြောင်းကိုငါပရိငင်ဆောက်ရှောက်လင်းတဲ့အခြားသောလူမျိုးတကာတို့ထက်တင်တို့ဒီငါပိုင်ထိုက်သောဗန္ဒာတော်ဖြစ်ရကြလိမ့်မည်ဟုမြေကြီးရှိသမျှကြီးငါဥစ္စာဖြစ်သည်ဆိုပြီးတော့ဖယားသခင်ကတိနာရက်မှာပြုတ်တဲ့ပရိငင်မှာသူပြောခဲ့တယ်။နင်တို့ကငါအကုသူပြင်းနေထုတ်လာခဲ့တယ်။ဘယ်လိုထုတ်လဲ?အသွေးကိုတုတ်ပြီးတော့ထုတ်တယ်။ဒီတော့အကုသူနေထုတ်တဲ့အချိန်မှာသူတို့ကပိညက်ကိုစောင်းလို့ထုတ်တာလား?ဒါမှမဟုတ်ရင်အသွေးတော်ဂျေဇုတော်ကြောင့်ထုတ်ခိုင်းရတာ။ကျေးဇူးတော်ကြောင့်ထုတ်ခိုင်းရဖြစ်တယ်ဟုတ်ပြီငါနေတို့ဖို့ငါတို့ငါနေတို့ငါတင်းယူတယ်ငါပရိငင်ကိုစောင့်ရှောက်မယ်ဆိုရင်လူမျိုးတကာတို့ထဲငါပိုင်ထိုက်သောပန္ဒာဖြစ်ရမယ်မြေကြီးဥစ္စာတွေအကုန်လုံးပိုင်ရမယ်ဆိုဖယားသခင်ကဆက်ပြီးပြောတယ်အခန်းငယ်6မှာတင်းတို့ဒီလဲမင်းစည်းစိမ်မင်းစည်းစိမ်ရှိသောယေဘုဟိမျိုးတန့်ရှင်းသောလူမျိုးဖြစ်တယ်တင်းနာအရက်မှာပြုတ်တဲ့ပရိငင်မှာသူတို့ကိုဘာဖြစ်စေချင်တာလဲဆိုတော့ယေဘုဟိမျိုးယေဘုဟိဆိုတာဘာလို့လုပ်တာလဲအပြစ်သားတွေအကုန်လုံးကိုသူကကြားခံပြီးတော့ဖယားနဲ့လူတွေဆက်ကြတဲ့မှာကြားခံတဲ့အနေနဲ့ဖယားရှေ့မှာခေါ်ပြီးသွားတာဖြစ်တယ်ဒီအလုတ်ကိုလို့ဖို့ဤသီလတမျိုးသားလုံးကိုဖယားကခေါ်တာဖြစ်တယ်တန်ရှင်းသောလူမျိုးအနေနဲ့ရွေးချယ်တာဖြစ်တယ်ဖယားကဒီလူတွေကိုခေါ်ထုတ်တာကဲတင်ချင်းရဖို့ရယုံလောက်နဲ့အတွက်ခေါ်တာမဟုတ်ဘူးအဲ့တော့ဒီကနေ့ Seventh Day Adventist ဖြစ်တဲ့တင်တဲ့ကျွန်တော်ကတခါလေကြာရင်ကျွန်တော်တို့ဟာ Seventh Day Adventist ဖြစ်တဲ့အလင်းရတယ်အဲ့ဒါကကျွန်တော်ဖယားကြောင့်ပုံမှန်သွားဖို့လောက်ပဲထင်တကြတယ် No ဖယားကဒီအတွက်မဟုတ်ဒီတဲ့တခုထမ်းမို့ကျွန်တော်တို့ကိုကဲတင်ပေးခြင်းပေးယုံအတွက်ကျွန်တော်တို့ရွေးချယ်နေတာမဟုတ်ဘူးကျွန်တော်တို့ကိုဖခင်ကသူ့ရဲ့အမှုတော်ကိုဆောင်ဖို့လူမျိုးတကာစီမှာဒီတင်းကောင်းကိုဟောဖို့အတွက်ဖခင်ကလိုချင်တာဖြစ်ပါတယ်ဆိုတာကိုပြောချင်တယ်ဟုတ်ပြီအငယ်ရှစ်မှာလူအပေါင်းတို့ကထာဝရဖခင်တော်မူသည်မြတ်ကျွန်တော်တို့ပြုပါမည်ဆိုပြီးတော့ဂတိပေးကြတယ်ဟုတ်ပြီနော်ဖခင်ကဒါညီတို့ပရိငင်ပြုမယ်ပရိငင်ဆိုတာတော့နှစ်ဖက်ပါတီလူနှစုလူနှစ်ယောက်ပြုလို့လေးရှိတဲ့ပရိငင်ဖြစ်ပါတယ်ပြုလို့လေးရှိတဲ့contract ပေါ့เนาะဒါသူတို့ပြုလို့တာဖြစ်ပါတယ်ဆိုတော့မြန်သောအဖြစ်အရေးတုန်းကဆိုတော့ Palestine လူမျိုးတွေအဲ့ဒီပတ်ဝန်းကျင်မှာရှိတဲ့လူမျိုးတွေကျင့်သုံးတဲ့အာချင်းအရာမျိုးရှိတယ်မြန်သောအဖြစ်သခင်နဲ့ဂျွန်နဲ့ဒါမှမဟုတ်စစ်ရှုံးတဲ့နိုင်ငံနဲ့စစ်နိုင်တဲ့နိုင်ငံအဲ့လိုမျိုးအင်အားကြီးနဲ့အသေးကြားထဲမှာပြုလို့တာပရိငင်တော့သူတို့ကဲသူတို့ခါတော့ကက်စားတဲ့အရာဖြစ်တယ်ဒါပေမဲ့သူတို့အဲ့ဒီပရိငင်အမျိုးအစားကိုကြည့်ပြီးတော့ဘုရားသခင်ကသူနဲ့သူ့ရဲ့လူတွေကြားထဲမှာအဲ့ဒီပရိငင်အမျိုးအစားမျိုးကိုပြုလိုက်တာဖြစ်တယ်ဆိုတော့ဘုရားကသူတို့ကိုတော့ကဲလို့ပြီးကဲနုပ်ပြီးအဲဂူတူပြန်နေဆိုတော့သူတို့လမ်းမှာပရိငင်ထပ်ပြုတယ်အဲ့ဒီပရိငင်ကပါလဲသူတို့ကိုဘာလို့စေမလဲလူမျိုးကြီးဖြစ်စေမယ်ပြီးတော့သူတို့ကိုယေဘုဟိမျိုးဖြစ်စေမယ်ဆိုလိုတဲ့သဘောကဒီလူတွေအားဖြင့်ကဲတင်ခြင်းသူများတွေရဖို့ဖြစ်တယ်ဆိုတော့သူ့စကားကိုနားထောင်မယ်ဆိုရင်ဒီပရိငင်ကိုစောင့်ရှောက်မယ်ဆိုရင်နင်တို့ဒီလိုဖြစ်ရမယ်လို့ပြောတယ်ဆိုတော့သူတို့စောင့်ရှောက်ပါသလားသူတို့ကတော့ခုနကပြောပြီးကျွန်တော်တို့စောင့်ရှောက်ပါမည်လို့ပြောတယ်ပရိငင်စာကိုလည်းယူပြီးတော့ပရိသတ်ရှိမှာဖတ်ပြီးတော့တာရာဖျားကမိန့်တော်မူတိုင်းကျွန်တော်တို့ပြုပါမည်နားထောင်ပါမည်ဆိုပြီးတော့သူတို့ပြောပြန်တယ်အဲ့ဒီအခါကျတော့ဗာပြောလဲဗာလို့လဲအနော်ဆိုတော့မောရှိကရေနဲ့ရောပြီးတော့နွားရဲ့သိုးအနွားရဲ့သွေးစိတ်ရဲ့တွေးတွေကိုယူပြီးတော့ရေနဲ့ရောပြီးတော့နော်သူနော်တုတ်ပင်ညွတ်နဲ့သူအဲ့ဒီအသွေးတွေကိုစိန်ပြီးတော့လူထုကြားထဲမှာသူခါပြီးတော့เนาะသူသွေးတွေကိုဆင်အောင်လုပ်တယ်ဆိုတော့စဉ်းစားကြည့်လို့ကျွန်တော်ဆိုရင်တော့အရှိမရှိမယ်ဆိုရင်တော့เนาะနည်းနည်းနီးတယ်ဆိုရင်သွေးဖတ်တယ်များဖောက်ဆိုပြီးတော့မျက်နှာမှာဆင်လာမလားမသိဘူးစဉ်းစားကြည့်เนาะညီစော်နာအောင်မဲ့သွေးเนาะရိုးရိုးမဟုတ်ဘူးเนาะသွေးနဲ့เนาะရေမဟုတ်ဘူးเนาะဆိုတော့သွေးနဲ့မျက်နှာကိုအဲ့လိုဖြန်းလိုက်တဲ့အခါမှာသူတို့ဘယ်လိုခံစားမယ်လို့ထင်လဲဆိုတော့ဒီပရိငင်ကိုဘာနဲ့တီးစေတယ်လဲဆိုတော့ကမသွေးနဲ့တီးစေတာဖြစ်တယ်သူတို့အဂူတူကနေဘာနဲ့ထွက်လာလဲအရင်ဆုံးသွေးနဲ့ထွက်လာတာဖြစ်တယ်ဆိုတော့သွေးတော်တကိုးကြောက်သူတို့ကျွန်ဆိုတဲ့နေရာနေထွက်လာခွင့်ရှိတယ်သွေးတော်နဲ့အတီးဖြူထားတဲ့ပရိငင်ကို
သူတို့ပြုတယ်ဘာလို့ရမှာလဲဖယားရဲ့တန့်ရှင်းသောလူကဲတော့နေရမယ်ဖယားရဲ့ကိုယ်စားလဲအနေနဲ့ယိပရောဟိအလုပ်ကိုလုပ်ရမယ်ဆိုတော့တဘောကဖယားနဲ့လူတွေကြားထဲမှာသူတို့ဆက်တွေ့တဲ့ပုံကိုယ်တွေကဲတော့နေဖို့အတွက်ဖယားကသူတို့ကိုဂတိပြုတ်ပြီးတော့နေပေးစေတာဖြစ်တယ်ဆိုတာကိုသိစေချင်တယ်ဒီတော့ပရိညင်ဆိုတဲ့အရာကဘာကိုပြောနေလဲဆိုတော့ဖယားနဲ့သူ့ရဲ့လူတွေကြားထဲမှာဆက်ဆံရေးပေါ့နော် relationship ပေါ့နော် relationship အဲ့ဒီပရိညင်ရဲ့ဘဟုချက်မှဖြစ်တယ်ဆိုတော့ဥပမာကျွန်တော်တခုပေးမယ်ပရိညင်ပြုတ်တယ်ပရိညင်နောက်ထပ်အကြီးစားတခုပေါ့နော်အဲ့ဒါတော့ကျွန်တော်တို့အိမ်ထောင်ပြုတ်တာဖြစ်တယ်အိမ်ထောင်ပြုတ်လိုက်တဲ့အခါမှာဇနီးနဲ့ခင်ပွန်းကြားထဲမှာပရိညင်တခုလုပ်ထားတယ်အဲ့ဒါပါလေသူကကိုယ့်အပိုင်ဖြစ်တယ်ကိုကသူ့အပိုင်ဖြစ်တယ်နှစ်ယောက်စလုံးကအပြန်အလှန်ဖြစ်တယ်အဲ့ဒါကပါလေနှစ်ခုစလုံးကဒီဟာကလည်းယဉ်နီးဆက်ဆံမှုပဲဖြစ်တယ် relationship ပဲဖြစ်တယ်ဆိုတာသိစေချင်တယ်ဒီတော့ဖယားသခင်ကဒီပရိညင်ကိုပြုတ်ဖို့အတွက်เนาะဒီလူတွေကိုအထူးသူ့ရဲ့လူတွေနေနဲ့သူရွေးချယ်ထားတယ်သူတင်တို့ဟာငါရဲ့အထူးဘန္တာတော်တွေဖြစ်တယ်လို့ပြောတဲ့အခါမှာသူတို့တွေကတိတ်တော်နေလို့တိတ်ကောင်းနေလို့တိတ်ပြီးတော့ဟိုကเนาะဖြစ်နေလို့မဟုတ်ဘူးဆိုတာတရားဟောကြားခိုင်းခွန်ငယ်ခွန်နဲ့ရှင့်မှာတွေ့ရတယ်ဆိုတော့ဘုရားသခင်ဒီလူမျိုးတွေကိုရွေးတယ်ဆိုတာကဘာကြောင့်လဲဘုရားရဲ့ကျေးဇူးတော်ပဲဖြစ်ပါတယ်လို့เนาะဘယ်သူမှထိုက်တန်လို့ရတာမဟုတ်မထိုက်တန်တော့လည်းပဲသူတို့ကျေးဇူးတော်ရတယ်ဆိုတာเนาะဆိုတော့အဲ့ဒါကအင်မတန်မှအံ့ဩစရာကောင်းတဲ့မန်ကန်တော့တရားဖြစ်ပါတယ်လို့เนาะဆိုတော့သူတို့ဟာဘုရားသခင်ရဲ့ရွေးချယ်ခြင်းခံရတယ်ထွံ့မြောက်ခြင်းခိုင်း24ငယ်ခွန်တမ်းမှာသူတို့ကတော့နာထောင်မယ်လို့သူတို့ဂတိတစ္ဆာပေးခဲ့တယ်ဆိုတော့တွေ့ရပါတယ်20နော်ကြာသပရီနေရောက်လာတဲ့အခါမှာဖောက်ပြန်ခြင်းနဲ့အပြစ်ပေးခြင်းဖောက်ပြန်ခြင်းနဲ့အပြစ်ပေးခြင်းလို့ပြောတဲ့အခါမှာဒီလူတွေကတိနာတောင်ရှေ့မှာတောင်ချေရင်မှာဂတိပေးကြကျွန်တော်တို့ပြုတ်လို့ပါမယ်ကျွန်တော်တို့တန်ရှင်းစွာနေပါမယ်ဂတိပေးတယ်ဂတိပေးပြီးမောရှိကတောင်ပေါ်တက်ပြီးရက်ပေါင်း40ကျော်ဟာမောရှိတအားနောက်ကြနေပြီသူပြန်လာမှာမဟုတ်တော့ဘူးငါတို့ကိုနော်ငါတို့ကိုကွယ်ဖို့ငါတို့ကိုအီဂျစ်ပြည်နေခေါ်ဆောင်သွားတဲ့ဖယားကဲ့သို့သောနော်နွားတကောင်ကိုရုပ်ထုကိုပြုတ်လုပေးပါဆိုအာရုံကိုဖိအားပေးတော့အာရုံခမရလုတ်ခဲတယ်ဆိုလိုတဲ့သဘောကဒီလူတွေကနွားကသူတို့ကိုကဲတင်တယ်လို့မြင်လာတော့မဟုတ်ဘူးသူတို့ကဲတင်ပေးတဲ့ပုပ်ကိုကိုနွားနဲ့တင်စားလိုက်တာဖြစ်တယ်နွားကိုသွားတကယ်ကိုကွယ်တာတော့မဟုတ်ဘူးဗျဒီတော့သူတို့အနေနဲ့အဲ့ဒီလိုလုပ်တယ်ဖောက်ပြန်လိုက်တဲ့သဘောမျိုးဖြစ်တယ်ခုနကပဲပရိညင်ကိုချုပ်ဆိုတယ်ပရိညင်ကျွန်တော်တို့လုတ်ပါမယ်လို့လည်းဂတိပေးတယ်တကယ်တမ်းလက်တွေ့မှာတော့သူတို့မလုပ်တဲ့အပြင်ဖယားရဲ့เนาะရွေးနုတ်ကဲတင်ချင်မထီမြင့်မပြုတ်တဲ့အနေနဲ့သူတို့အဲ့ဒီလိုလှုပ်လိုက်တယ်အခါကျတော့ထာဝရဘုရားမင်းတော်သူမူသည်ကျွန်တော်တို့ပြုတ်ပါမီဆိုပြီးတော့အခန်းကြီး24အငယ်3မှာเนาะအဲ့ဒီမှာနည်းနည်းဆက်ဖတ်မယ်အမဲလေးနဲ့ကျွန်တော်ထားတာဟုတ်တန်တဲ့ပြောကြကြတတန်တဲ့ပြောတာကျွန်တော်တို့အဲ့နားမှာ TCBC ဖျားချောင်းတစ်ခုရှိတယ်သူတို့ဖျားချောင်းဖျားရှိခိုးပြီဆိုရင်တော်တော်လေးအားကျစရာတခုကောင်းတာကတော့သူတို့ music မတုံးတဲ့အတွက်ကြောင့်တချင်းဆိုပြီးဆိုအာရပါရဆိုကြတယ်เนาะနောက်တစ်ခုကတော့တယောက်ယောက်ဆုတောင်းပြီဆိုရင်ပြီးပြီဆိုရင်တယောက်တစ်ပေါက်အာမင်မပြောကြအောင်အကုန်လုံးကအာမင်ဆိုတန်နဲ့ပြောတာ or အာချက်သိမ့်မှုတောင်းထားတယ်အဲ့ဒီလိုပဲတန်တဲ့ပြောကြတယ်တဲ့ဗရိညင်စာကိုလည်းပရိသတ်များရှေ့မှာဖတ်ပြီးရင်သူတို့ကလည်းသာရဖျားမိန်တော်မူသည်အတိုင်းကျွန်တော်တို့ပြုပါမီနားထောင်ပါမီဟုပြောဆိုကြ၏ဆိုတော့ပြုပါမယ်နားထောင်ပါမယ်လို့ဖတ်ထက်ခါပြောတယ်ဒါပေမဲ့လည်းကျွန်တော်တခုဒီနေ့မှာပြောမိမောင်းထုတ်ပြချင်တာတခုရှိသေးတယ်ဖောက်ပြန်မှုမသွားခင်ပေါ့နော်ထဲမကျန်စကုတ်အငယ်၄နဲ့၅နဲ့ကျွန်တော်ထက်ခါဖတ်စေချင်တယ်ငါဒီအေဂုတုလူတို့၌ပြုသောအကြောင်းဆိုလိုတဲ့သဘောကအေဂုတုလူတွေစင်းနေငါနေတို့ထုတ်လိုက်တယ်အေဂုတုလူတွေကတခုခုလှုပ်လိုက်တယ်ဒါပေမဲ့ဖယားသခင်ကအေဂုတုလူတွေရဲ့ဖယားမဟုတ်လားဟုတ်တယ်အေဂုတုလူတွေရဲ့ဖယားလဲဟုတ်တယ်ပဲအဲ့တော့ဖယားသခင်ကစัจကြောလည်းခုလုံးရဖယားဖြစ်တယ်မဟုတ်လားဒီတော့အေဂုတုလူတွေလည်းဖယားကိုကိုးကွယ်ရမှာပဲဒါပေမဲ့အေဂုတုလူတွေကသူကသူ့ရဲ့ဖယားလူတွေကိုထိခိုက်တဲ့တကြောင်သူကသူတို့ကိုဒဏ်ခတ်တယ်ဖယားဒဏ်ခတ်တိုင်းမုန်းလို့မဟုတ်ဘူးဆိုတာအများအားမှထားစေဖယားသခင်ချစ်ချင်းမြတ်တာဖြစ်တယ်ဟုတ်ပြီကျွန်တော်ဒီကျမ်းစာရဲ့နောက်ဆုံးကိုကျွန်တော်ပြချင်တယ်အနီရောင်လေးလောက်ထားတဲ့ဟာပေါ့နော်ဆိုတော့မြေကြီးရှိသမျှဒီငါးဤဥစ္စာဖြစ်၏ဆိုလိုတဲ့ဘောမြေကြီးရှိသမျှကျွန်တော်မြန်မာမှာတိတ်မရှင်းဘူးပေါ့နော်ဆိုလိုတဲ့ဘောကမြေကြီးမှာရှိတဲ့လူတွေအားလုံးဟာလည်းဖယားဟာတွေပဲဖြစ်တယ်ဆိုလိုတဲ့ဘောကအေဂုတုတွေလည်းဖယားဟာဖြစ်တယ်မြေကြီးရှိတဲ့မြတ်လည်းဖယားဟာဖြစ်တယ်ဒုတိယအပြာရောင်လေးကိုကျွန်တော်ကြည့်မယ်နော်အေဂုတုလူနဲ့ပြုတ်လို့တဲ့အကြောင်းတင်းတို့ကိုရွှေလင်းသားအတောင်ဖြစ်ထမ်း၍ကိုအဖို့တင်းယူသောအကြောင်းဆိုတော့ရွှေလင်းသားကအတောင်ပါနဲ့ထမ်းတာဘယ်လိုလဲသူ့ရဲ့သားကိုပဲထမ်းတာဖြစ်တယ်သူ့ရဲ့ကလေးတွေကိုပဲထမ်းတာဖြစ်တယ်အဲဒီတော့ကိုအဖို့တင်းယူတယ်ဆိုတော့သူကသူတို့ကိုချီဆောင်သွားတဲ့အကြောင်းသူနဲ့
သက်ဆိုင်တဲ့ယဉ်ညင်မှု relationship တခုပေါ်ပြတယ်မဟုတ်လားအဲ့မှာအောက်မှာအပြာကိုပြန်ကြည့်မယ်အခြားသောလူမျိုးတကာတို့ထက်တင်တို့သည်ငါပိုင်ထိုက်သောဘန္တာတော်ငါပိုင်တယ်ဆိုတဲ့စကားခုနကျွန်တော်ရှင်းတဲ့ဟရာပဲเนาะငါပိုင်တယ်ဖခင်ရဲ့ပိုင်ထိုက်သောဆိုတော့ဖခင်ကငါပိုင်တယ်ဆိုတဲ့ယဉ်ညင်မှုဟိုကိုဖို့အသိဉာဏ်တယ်ဆိုတဲ့ယဉ်ညင်မှုဒီနှစ်ခုစလုံးကအတူတူပဲဖြစ်တယ်အဲ့ဒါကြောင့်ဒီဟာကเนาะစံစာမှာရေးပြီဆိုရင် chiastic structure ဆိုတာရှိတယ် x ပုံစံပေါ့เนาะ chiastic chi key ကနေလာတာဖြစ်တယ်ဆိုတော့ဒီ x ပုံစံထဲမှာဒီအထိတ်က a ဆိုရင်အောက်မှာ a prime ပေါ့เนาะ b b prime ပေါ့เนาะနောက်မှာ1အောက်မှာ1အောက်မှာပေါ်မှာ net net ဆိုတော့ဒီမှာ ego to lu ဆိုတာနဲ့အမြေကြီးရှိတယ်မြတ်ဆိုတော့ ਨੇ နှစ်ခုကတူနေတယ်ဒုတိယတစ်ခုအပြာရောင်တစ်ခုဖြစ်တယ်ငါအဖို့သိမ့်ယူတယ်ဆိုတော့ ਨੇ ငါပိုင်ထိုက်တော့ဘာနဲ့ဆိုတော့အတူတူပဲဖြစ်တယ်အဲ့ဒီ looks chiastic structure လာပြီဆိုအလဲမှာ तू ပြောတဲ့အကြောင်းအရာ तू တကယ်ပြောချင်တဲ့အကြောင်းအရာဖြစ်တယ်အဲ့ဒါပါလေထို့ကြောင့်ယခုတွင်တင်တို့ဒီငါစကားကိုအမှန်နားထောင်၍ငါပရိငင်ကိုစောင့်ရှောက်ရမယ်ထို့ကြောင့်လို့ပြောတဲ့တကြောင့်အဂုတုလူတို့နေဖျားကသူတို့ကဲထုတ်တယ်အဂုတုလူတွေကိုလည်း तू ဆုံးမတယ်ပြီးတော့ရွှေလင်းသားအတောင်ပံဖြစ်သူတို့ထမ်းပြီးတော့သူ့အဖို့တင်းယူတယ်အဲ့ဒီအတွက်ကြောင့်တဲ့တင်တို့ဒီငါစကားကိုအမှန်နားထောင်ရမယ်လို့ပြောတယ်ကျွန်တော်ပြောချင်တဲ့ point ဒီမှာဘာလဲဆိုတော့ဖယားသခင်ကအဂုတုလူရေစီကနေမထုတ်ခင်မှာနင်တို့ငါစကားနားထောင်ရင်နင်တို့ငါကယ်ထုတ်မယ်လို့ပြောရလားသူတို့ကိုကယ်ထုတ်ပြီးမှပဲငါစကားကိုနားထောင်ပါလို့ပြောရလားဟုတ်တယ်ကယ်ထုတ်ပြီးမှပဲငါစကားကိုနားထောင်မယ်ငါပရိငုံစောင့်ရှောက်မယ်ဆိုရင်ဆိုပြီးပြန်ပြောတာဖြစ်တယ်အဲ့ဒီအတွက်ကြောင့်ဖယားသခင်ရဲ့ပညတ်တော်ကိုစောင့်ခြင်းသူ့ရဲ့ပရိညင်ထဲမှာဝင်ခြင်းဆိုတာကကြိုးစားခြင်းအချက်မဟုတ်ပဲနဲ့ဖယားကတင့်ကိုကဲတင်ခြင်းပေးတဲ့အတွက်ကြောင့်တင်ကဖယားစကားကိုနားထောင်တာဖြစ်တယ်ဖယားကတင့်ကိုကဲတင်တဲ့အတွက်ကြောင့်ကဲတင်ခြင်းပေးတဲ့အတွက်ကြောင့်တင်ဟာဖယားပေးညတ်တော်ကိုစောင့်ရှောက်ရတာဖြစ်တယ်အဲ့ဒါကြောင့်เนาะငါ့ကိုချစ်လင်ငါပေးညတ်တော်ကိုစောင့်ရှောက်ကြလို့ဆိုပြီးတော့ခရစ်တော်ကပြောတယ်အဲ့ဒါကဲတင်ခြင်းရခြင်းပေးညတ်တော်စောင့်ပါလို့ပြောတာလားဒါမို့ချစ်ရင်လို့ပြောတာလာတကယ်တော့ချစ်ရင်လို့ပြောတဲ့အတွက်ကြောင့်ဒါယဉ်နီးဆက်ဆံမှုတကူပေါ်ပြပေးနေတာဖြစ်တယ်အဲ့ဒါကြောင့်ဖယားရဲ့ကဲတင်ချင်းရတော်သူသားလင်ဖယားနဲ့ဗရင်ရင်ဖွဲ့ရတဲ့ဖယားပေါ်မှာဂတိတစ္ဆာတည်ရတာဖြစ်ပါတယ်ဆိုလိုတဲ့သဘောကဖယားစကားကိုနားထောင်ရပြည့်ညတော်ကိုဆောင်ရှောက်ရတာဖြစ်တယ်အဲ့ဒါကြောင့်ဖယားကိုတည်တယ်ပြောပြီးတော့เนาะယုံကြည်တယ်ယုံကြည်တယ်ပြောပြီးတော့လက်ကကာယကာယဖြစ်နေတယ်သူတွေကိုယာကုတ်ကဒက်ပြောလိုက်တယ်လျှက်ပေါ်တော့လူတဲ့အကျင့်နဲ့ကင်းတော့ယုံကြည်ခြင်းသည်အတေဖြစ်တည်တဲ့အကျင့်မပါဘဲနဲ့ယုံကြည်ခြင်းဆိုတာတော့ဗဇတ်နဲ့ပြောတဲ့ယုံကြည်ခြင်းတားလင်းဖြစ်ပါတယ်ယောမ6ဆက်နဲ့ဆက်တစ်ထဲမှာဆက်တစ်ဆက်နဲ့ထဲမှာထိုနည်းသူတင်တို့ဒီအပြစ်တရားနဲ့ဆိုင်တော့အရာ၌အတေဖြစ်တည်ကျွန်တော်တို့ကအပြစ်တရားနဲ့ဆိုင်ပြီးဆိုရင်တေရမှာဖြစ်တယ်ယုံကြည်ခြင်းနဲ့ဆိုင်ရင်တော့ရှင်ရမှာဖြစ်တယ်ကျွန်တော်တို့ကပြောင်းပြန်ဖြစ်တယ်ယုံကြည်ခြင်းနဲ့ဆိုင်နေဆိုရင်တော့ယုံကြည်တယ်ဒါပေမဲ့အသေးယုံကြည်ခြင်းနဲ့ယုံတယ်ပြီးတော့အပြစ်တရားကြတော့ကျွန်တော်စွန့်ပစ်ပြီးပြောတယ်ဒါပေမဲ့အပြစ်တရားကရှင်လွန်းလို့ဟိုအမြင့်ကဟိုမြေဟိုအဆုံးထိဆွဲနေတယ်ဘလို့မှဖျောက်ဖျက်လို့မရတော့အောင်အပြစ်တရားမှာကျွန်တော်ရှင်တန်နေတယ်အမြင့်တွေကလည်းတိတ်တန်မှတန်ပဲဖြစ်နေတယ်မဟုတ်လားဒီတော့ကျွန်တော်ပြောင်းပြန်ဖြစ်ရမှာယုံကြည်ခြင်းမှာကျွန်တော်ရှင်ရမယ်အပြစ်တရားမှာတေရမှာဖြစ်တယ်အဲဒါဆိုငါတို့သခင်ယေရှုခရစ်အဖင်အသက်ရှင်နေဟူ၍၎င်းတဲ့ကိုကိုကိုထင်မှတ်ကြလောအငယ်ဆက်နှစ်မှာထို့ကြောင့်တင်တို့၏အသေးသက်သောကိုခန္ဓာ၏တတ်မှတ်ခြင်းအလိုတို့လိုက်ရသည့်တိုင်အောင်ကျွန်တို့ခန္ဓာကိုဖြစ်ခြင်းတဲ့ဟာတွေမျက်စိတတ်မှတ်တဲ့ဟာတွေရှာကြိုက်တဲ့ဟာတွေနားကကြားခြင်းတဲ့ဟာတွေဒါတွေအကုန်လုံးကိုမလိုက်ဘဲနဲ့အပြစ်တရားဒီကိုထိုးကိုခန္ဓာကိုအဆိုးမရစေနဲ့မဆိုးရစေပါနဲ့တဲ့ဒေါ်လေကျန်း14:28ကနေ35မှာနော်ရည်ထားတဲ့အကြောင်းအရာတွေရှိမယ်ဆိုရင်တက်20လွန်တော့တဲ့နော်ငါ့ကိုပြစ်တင်ရင်မိတန်းတော့သူအပေါင်းတို့ဒီအသေး၍ဤတော့နဲ့အသေးကောင်ဖြစ်လက်နေရကြလိမ့်မည်ဘုရားသခင်ကဒီလူတွေကိုခေါ်ထုတ်တယ်ဒါပေမဲ့တလန်းလုံးပူညံပူညံဖြစ်တယ်အဲဒီတော့သူတို့ထားခဲ့မယ်သေးကောင်ဖြစ်စေမယ်ငါဒီဤမိတော့ပြည်နဲ့တင်တို့ကိုနေရာချမိဟုငါချိန်ဆိုဤထိုးပြည်တို့ရေဖုနာဤသားကာလက်နဲ့ယောရှုမတပါတဲ့နော်ကာလက်နဲ့ယောရှုတို့ဝင်နေတချို့လူတွေကပြောတတ်တယ်အာမောရှိတောင်မှသူထုတ်တဲ့ပြဉ္ညာမသူညိတာပဲသူတောင်မှခါနန်ပြည်မဝင်ဘူးဘယ်သူမှဝင်နိုင်မှာမဟုတ်ဘူးလို့ပြောတယ်။ယောရှုနဲ့ကာလပ်တော့ခါနန်ပြည်ဝင်တယ်ဆိုတော့မမိတ်စေချင်ဘူး။ဒါပေမဲ့ဒီလူတွေအသက်20တော်တဲ့လူတွေအားလုံးလမ်းမှာတေးကြကြတော့နိုင်တေးပြီးတော့အသေးကောင်ဖြစ်လက်နေရကြတယ်ဆိုတော့တွေ့ရတယ်။ဖောက်ပြန်ခြင်းရှိလာတဲ့အခါမှာတေးကြပျက်စီးခြင်းနဲ့
ဆုံးရှုံးခြင်းကိုရောက်တယ်ဆိုတာတွေ့ရပါတယ်ဆိုတော့အပြစ်ပေးခြင်းခံရတဲ့သဘောမျိုးပဲဖြစ်ပါတယ်ဒါဆိုရင်ဤတော်ထဲမှာတင်တို့ရဲ့အသေးကောင်များရှိမယ်အနည်း40ပတ်လုံးလက်လက်ကြရမယ်လို့ဘုရားကသူတို့ကိုပြောထားတယ်ဘာကြောင့်လဲဘာကြောင့်လဲဆိုတော့သူတို့ခါနန်ပြည်မှာဘာဖြစ်တယ်လဲဆိုတာသူတို့သွားပြီးတော့စူးစမ်းဖို့လူ12ဦးတရှု12ဦးကိုဆေးလုပ်ခဲ့တယ်ဆယ်နှစ်ဦးစလုံးပြန်လာတယ်မြင်တာလည်းအတူတူကြားတာလည်းအတူတူရောက်ခဲ့တဲ့နေရာလည်းအတူတူပဲဒါပေမဲ့လူ10ယောက်ကဘာပြောလဲအမလေးမလုပ်ပါနဲ့ဒီလူတွေကတအားအကောင်ထွားတာနော်ငါတို့ကသူတို့အတွက်နန်းကောင်လို့ပဲအော်သူတို့ကအဲ့လိုပြောတယ်ဒါပေမဲ့2ယောက်ကအမလေးဖျားဖိထားတဲ့နိုင်ငံရှယ်ပဲကြည့်စပစ်ခိုင်တွေဆိုရင်တော့လူ2ယောက်တောင်ထမ်းရတယ်အလောက်တောင်မှမြေကောင်းတာမြင်မြန်ယူမယ်ငါတို့ဒီဘက်မှာနော်နေရတာခက်ခဲနေပြီဟိုဘက်မြင်မြန်ကူးမယ်စတဲ့အတွေ့အခေါ်ရှိတယ်ဒီနှမျိုးဖြစ်တဲ့အခါမှာဖယားသခင်ကဒီလူယောရှုနဲ့ခါလေးကိုတိတ်တဘောကြတာဒါပေမဲ့လူထုကစိတ်ဆိုးပြီးခဲနဲ့ပေါက်တတ်မယ်လို့ကြမ်းတယ်အဲ့ဒီတောင်သူတို့ခါနံပြူသွားတဲ့ရက်ပေါင်း40စပိုင်းတရှို့သွားလုခဲ့တဲ့ရက်ပေါင်း40ကိုအစွဲပြူပြီးတော့စူးစမ်းရနှစ်ရက်ပေါင်း40နဲ့အညီတရက်ကိုတစ်နှစ်ထားပြီးတော့နှစ်ပေါင်း40တော့ထဲမှာလဲ့လေရမယ်ဆိုပြီးဖယားသခင်ကသူတို့ကိုပြစ်ဒဏ်ပေးလိုက်တယ်ဆိုတာတွေ့ရပါတယ်အဲ့ဒီအတွက်ကြောင့်ဘုရားသခင်ကဒီလူတွေအားလုံးကိုတောထဲမှာလဲ့လေပြီးတော့သူတို့ကိုပြစ်ဒဏ်ပေးလိုက်တယ်။ဘာဖြစ်လို့လဲ?သူတို့ကဖောက်ပြန်လို့ဖြစ်တယ်။ဘုရားသခင်ကသူတို့သွားစေခြင်းနဲ့လမ်းတိုင်းသူတို့မသွားဘူးဆိုတာတွေ့ရတယ်။နော်။ဒီတော့ဘုရားသခင်ကโอเคကျွန်တော်အနေနဲ့ဒီမှာမဿဲခန်းကြီးခွန်ငယ်29ကနေ24ရက်နေ29မှာပညာရှိတော်သူကနော်။ပညာရှိတော်သူကဘုရားရဲ့စကားနားထောင်တယ်ကြားတယ်နားထောင်တယ်အတိုင်းပဲရှင်းတယ်အဲ့ဒါပညာရှိလို့ခေါ်တယ်ယောဟန်ခရစ်14ငယ်14 15ခုနကျွန်တော်ကြမ်းချက်တွေပဲဖြစ်တယ် sorry ဒီကြမ်းချက်လေးတွေကျွန်တော်ခဏ skip သွားပြီးဖြစ်တယ်ဟုတ်ပြီဆိုတော့ဣသီလလူတွေအနေနဲ့နမိတ်မြင်တယ်ယုံလားကျွန်တော်တခါလေးနမိတ်မြင်ယုံမယ်လို့ထင်တတ်ကြတယ်เนาะခရစ်တော်ဟောအဲဂုတုလူကနေအဲဂုတုလူတွေဆီကနေထွက်လာတဲ့လူတွေနမိတ်တနေကုန်မြင်တာတညလုံးမြင်တာယုံကြည်ခြင်းနဲ့တည်လားမတည်ဘူးအဲ့ဒါကြောင့်ခရစ်တော်ကပြောလဲယုံကြည်ခြင်းကကြားနာခြင်းနဲ့လာတယ်ဒါပေါ်လို့ပြောတဲ့စကားဖြစ်တယ်ငါ့ကိုမြင်မမြင်ပဲနဲ့ယုံတော့သူသာ၍မင်္ဂလာရှိတယ်ခရစ်တော်ပြောတဲ့စကားဖြစ်တယ်ဒီကနေ့ကျင်းတဲ့ကျွန်တော်ယေရှုကိုမတွေ့ပါဘူးဒါပေမဲ့ကျွန်တော်ယုံကြည်နိုင်ခြင်းဟာတကယ်တော့သာ၍မင်္ဂလာရှိတော့ခြင်းဤအချင်းရာဖြစ်တယ်ဆိုတော့ပြောပြခြင်းနဲ့ဒီတော့နမိတ်မြင်တော့လည်းပဲမယုံနိုင်တဲ့လူတွေရှိတယ်အဲ့ဒီလူတွေကတော့တော့တော့ထဲမှာပဲတည်ကြည်ကြတယ်ဒါပေမဲ့နမိတ်မြင်ပြီးတော့ဘာမှမသိတဲ့second generation now generation အစ်စ်ပေါ်လာတာဖြစ်တယ်ဒီအစ်စ်တွေကိုမောရှေကနင်တို့ဘိုးဘေးတွေကဒီလိုဖောက်ပြန်နေเนาะအဲ့ဒါကြောင့်အပြစ်ပေးချင်းခံရတယ်အခုတော့တဲ့မနစ်ပေါင်း40နေပြီအခုတော့မကြပါဘူးငါတို့ဖယားသခင်ပေးထားတဲ့ခန္ဓာပြည်ကိုကျွန်တော်ဝင်စားရတော့မယ်ဆိုပြီးတော့ပြောခဲ့တဲ့ဒီအကြောင်းအရာကတော့သူတို့ဒါ Deuteronomy တရားဟောရာကျမ်းဖြစ်တယ်အဲ့ဒါကိုကျွန်တော်ဒီကနေ့လေ့လာနေတာဖြစ်ပါတယ်ဒီတော့ဖယားသခင်ကသူ့လူတွေကိုချစ်တယ်သူတို့နဲ့တပံပြန်ပြီးတော့မိဒ္ဓဟာယဖွဲ့ခြင်းနဲ့တပံသူ့ရဲ့ပိညာတော်တွေသူတို့နှလုံးသားထဲမှာထည့်ပေးခြင်းနဲ့ပြီးတော့သူတို့နဲ့ပရိညာအသစ်ပြန်ဖွဲ့ခြင်းတာဖြစ်တယ်ဒီအကြောင်းအရာတွေအကုန်လုံးကိုတရားဟောရာကျမ်းထဲမှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့သင်ခန်းစာတော့73ခုပဲရှိတယ်တစ်ခုတော့ပြီးသွားပြီဖြစ်တယ်ကျန်တဲ့72ခုထဲမှာ Deuteronomy အားလုံးကိုတော့အကုန်လုံးပြီးနိုင်မှာမဟုတ်လားမဲ့လာမယ့်အပတ်တွေသင်နဲ့ကြိုတင်ပြင်ခြင်းနဲ့ဆိုရင်တော့တရားဟောရာကျမ်းခန်းကြီး1နှစ်3ကိုတေချာဖတ်ပါတင်းနဲ့နှစ်ကိုပို့ပြီးတော့အထူးသဖြင့်တစ်ကိုတေချာပို့ပြီးဖတ်ပါနှစ်နဲ့သုံးကိုလည်းဖတ်ပါအဲ့ဒါဆိုရင်တော့လာမယ့်သင်ခန်းစာတော့သင်ဟာ ready ဖြစ်ပြီလို့ကျွန်တော်ပြောပြခြင်းနဲ့ဟုတ်ပြီဒါဆိုတော့ကျွန်တော်တို့ဒီနေ့ဇာနာမသတင်းစကားတော့ဒီလောက်ပဲဖြစ်တယ်ဖယားသခင်ကချစ်ချင်းမြတ်တာဖြစ်တယ်ဆိုတာကိုသူ့ရဲ့ပရိညာသူ့ရဲ့ပညာတော်အားဖြင့်ကျွန်တော်သိရတဲ့အကြောင်းကိုဒီကနေ့အထူးလေ့လာခြင်းဖြစ်ပါတယ်ဇာနာသူရောက်စီတိုင်းဖယားသခင်ပါရဲ့ကောင်းချီးပေးပါ